ဘလိုလဲခင်ဗျာရင်ခုန်လားခင်ဗျာ SOT တောက်လာတဲ့သူတွေပါကြလားအေးဟိုဟိုလို့လားခင်ဗျာမနေ့ကတောက်တာလားဒီနေ့မှတောက်တာလားခင်ဗျာတေချာရဲ့လားအဲကြောင့်ချော်မော်လာပတ်နေတခန်းလုံးပါပဲအာโอเค MC မတော်ဘူးလားခင်ဗျာမိတ်ဆွေတို့ဒီနေ့မှဆိုလို့ရှိရင်မြန်မာစကားအများကြီးမပြောတတ်ဘူးဆိုပေမဲ့ကျွန်တော်တို့ကိုအတန်ဝဲဝဲလေးနဲ့လာရောက်ပြီးတော့အာချစ်စရာကောင်းတဲ့အတန်လေးနဲ့မျှဝေပေးသွားတာလာပြီးမှအာဘလဲပရိုမိုတ်လုပ်ပေးသွားတာမကောင်းဘူးလားခင်ဗျာကောင်းပါတယ်ဒီနေ့မှဆိုလို့ရှိရင်တော်စရာတတ်စရာအစကတော်ပြီးမှလာစရာမလိုဘူးဒါပေမဲ့ကိုကိုတိုင်ကိုချတော်ချင်တဲ့တတ်ချင်တဲ့ဆိုလို့ရှိရင်ကြိုးစားလို့မရဘူးလားရပါတယ်ဟာယုံကြည်တဲ့မိတ်ဆွေတို့အားလုံးကလည်းအောင်မြင်နိုင်ပါတယ်လို့လည်းယုံကြည်ပါတယ်welcome project ထဲမှာကြီးရှုနေကြတဲ့အဝေးကနေပြီးတော့ကြီးရှုနေကြတဲ့ချစ်မိတ်ဆွေများအားလုံးကလည်းမင်္ဂလာပါလို့အယူဆုံးပြောကြားချင်ပါတယ်။ဘယ်လိုလဲခင်ဗျာ SOT အကြောင်းလို့ပြောလိုက်တာနဲ့ယင်ခုံလားခင်ဗျာ။ SOT လို့မပြောခင်မှာ SOT လို့မပြောခင်မှာ success မရဲ့ပစ္စည်းလို့ပြောလိုက်တာနဲ့ပါကုန်မြင်တာလဲခင်ဗျာ။ SOT ။ okay ကောင်းလို့သွားလိုက်စေလို့မှမြင်တာ။ okay success မပစ္စည်းလို့ပြောလိုက်တာနဲ့ပါကုန်တုံးလဲခင်ဗျာ။အာအတန်နည်းနည်းလေး drop ထားတယ်အတန်ကနည်းနည်းလေးကြာသွားတယ်တချို့ကပြောတယ် success မပစ္စည်းလို့ပြောလိုက်တာနဲ့ဘာကိုတုံးတာလဲဆိုသွားလိုက်စေနဲအကုန်လုံးတုံးရင်မကောင်းဘူးလားကောင်းတယ်ဒီနေ့မှဆိုလို့ရှင်အားလုံးကိုဘောတော့ကိုကိုတိုင်ကိုချကိုရဲ့ group ထဲမှာကိုရဲ့အဖွဲ့သားတွေရောပြီးပြီဆိုလို့ရှင်လာမဲ့နောက်လာမဲ့ဘောတော့မတိသေးတဲ့လူတစ်များအားလုံးအတွက်ရောတကယ့်ကိုစစ်မှန်တဲ့အချက်လက်တွေကိုပြန်လဲပြီးတော့မျှဝေနိုင်အောင်ကိုကိုတိုင်ကိုချကောင်းဆောင်စိတ်သက်အပြည့်ဝနဲ့တည်ယူပေးချလို့ရလားခင်ဗျဒီနေ့မှာကိုကဗာလဲကိုကဘယ်လိုပြောမှာတည်ယူသူပဲမဟုတ်ဘူးကိုကပြန်လဲပြီးတော့တင်ပြပေးရမှာဟုတ်တယ်မလားတာဆိုလို့ရှင်ကိုရဲ့စိတ်နှလုံးသားထဲမှာတခါတည်းပဲထည့်ထားလိုက်အိုးငါတက်မှတကယ်လို့ငါဒီအချက်လက်တွေကိုတီးမှာငါရဲ့တောင်းလိုက်ဒီတီးမယ်အဲ့လိုမျိုးစိတ်ထဲမှာနှစ်ထားလို့ရလားအဲ့လိုမျိုးတာနှစ်ထားမယ်ဆိုလို့ရှိရင်မိတ်ဆွေတို့လုံးဝအိမ်ငိုက်မှာမဟုတ်အာဟုတ်တယ်မလား okay ဟုတ်ပါပြီအရင်ဆုံးပေါ့နော်ဒီနေ့မှာဆိုလို့ရှိရင် SOT အကြောင်းကိုမဝင်ခင်မှာဒီနေ့မှာအလုံးတည်တဲ့အတိုင်းပဲကျွန်တော်ရဲ့နာမည်ကတော့ဆိုင်ဟန်လင်းလို့ခေါ်ပါတယ်ဒီလိုမျိုးအရှင်းနမထူးခြားကောင်းမွန်တဲ့ success more စီပွားရေးနဲ့မိတ်ဆက်ပေးတဲ့ကျွန်တော်ရဲ့ upline ကတော့တလကိုထိုင်းပတ်ငွေနှစ်သိန်းပတ်ရရှိပိုင်ဆိုင်ထားတဲ့ Emerald ရထူးရှိလီတကြီးအမနန်းနွန်ခံပဲဖြစ်ပါတယ်ခင်ဗျာကျွန်တော် upline ကိုအရင်မှကျေးဇူးတင်တယ်ပြပြဆိုလို့ရှိရင်ဒီလိုမျိုးတော်အောင်တတ်အောင်အမြဲတမ်းနီးလန်းပြပြီးတော့ဤစနစ်ထဲမှာဆွဲခေါ်ပြီးတော့ဒီလိုမျိုးအကျင့်စာရိတ္တရောပြပြဆိုလို့ရှိရင်ဒီလိုမျိုးညံပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာပြီးအသွေးခေါ်ပိုင်းဆိုင်ရာမမီတဲ့ကျွန်တော်ကိုဒီလိုမျိုးအစင်ထီရောက်လာအောင်တင်ပြပေးတဲ့လီတာကြီးအစစ်စစ်လီတာရဲ့အမနန်းထွေးလူလီတာရဲ့အကိုစင်ကိုလီတာရဲ့အကိုတန်နိုင်ဦးလီတာရဲ့ကိုရှိုင်းလေးလီတာရဲ့ကိုဝင်းကိုဦးလီတာကိုကိုစီအလင်းနဲ့ပြီးပြီဆိုလို့ရှင်ကျွန်တော်တို့ရဲ့အထက်နီးပြဖြစ်တဲ့ Blue Diamond Diamond Grand Elite ရထုရှိလီတဲ့အမဆူလိုက်ဝင်ကိုလည်းအရင်မှကျေးဇူးတင်ပါတယ်ခင်ဗျာ Okay ပါအဝေးကနေပြီးတော့ကြီးရှုနေကြတဲ့မိတ်ဆွေများအားလုံးဆိုလို့ရှင်လည်းအခုအချိန်မှာဘနောကိုကိုတိုင်ကိုချအလှုပ်လှုပ်ပြီးတော့နားထောင်နေတယ်ဆိုလို့ရှင်လည်းအယုံစူးစိုက်ပြီးတော့နားထောင်ပေးလို့ရပါတယ်တကယ်လို့ကိုကိုတိုင်ကိုချမမီလိုက်တဲ့အချက်လေးတွေရှိတယ်ဆိုလို့ရှင်နောက်ပိုင်းကျရင်ဗီဒီယိုအနေနဲ့ပြန်လည်ပြီးတော့တင်ပေးမယ်မကောင်းဘူးလားခင်ဗျာပါလေဖောဖောဆူလိုင်းဝင်းရဲ့ YouTube Channel ထဲမှာကိုကိုတိုင်ကိုချပဲအချိန်မဆိုသွားရောက်ပြီးတော့တည်ယူလေ့လာလို့ရတယ်ဆိုလို့ရှိရင်မကောင်းဘူးလားခင်ဗျာကောင်းတယ်ဒါကြောင့်မလို့အရင်ကကောင်းဝင်တာနီးစနစ်လို့ခေါ်တာပဲဖြစ်တယ်နီးစနစ်အတက်လက်လက်ခုတ်တဲ့ချဲချဲလေးပါခင်ဗျာဟုတ်ကဲ့ပါဒီနေ့မှာအယုံဆုံး SOT အကြောင်းကSOT အကြောင်းဒီတည်ယူတဲ့တမမောင်း Product Training ဒီကိုတက်ရောက်တယ်ဆိုတော့ကပယ်ထဲမှာပါတာလေလို့ထင်လိုက်ခင်ဗျာဒီဖက်ကဖေးကြည့်ပါအောင်ဒီဖက်ကဟာโอ้โอเคပယ်ထဲမှာပါလဲခင်ဗျာဩโอเคကုမ္ပဏီတစ်ခုတည်းပဲတော့ပယ်တုံးချက်စတင်ချင်းထဲမှာပါဝင်တာလားလေးချက်တင်ချင်းထဲမှာလေးချက်တင်ချင်းထဲမှာမပယ်ထဲမှာပါဝင်တာလဲခင်ဗျာလေးတရမကုမ္ပဏီပစ္စည်းအကြောင်းကိုအသေးစိတ်တင်ယူရမယ်ဟုတ်တယ်မလားခင်ဗျာဒ
ဒီနေ့မှာ success mall company မှာမိတ်ဆွေတို့ကစေးရောင်းစေးလာပြီးမှရောင်းပေးတာမဟုတ်ဘူး success mall company မှာမိတ်ဆွေတို့က success mall ကြီးပွားဖို့အတွက်ယုံပဲနဲ့စီးပွားရေးလာလုပ်ပေးတာမဟုတ်ဘူးဒီနေ့မှာမိတ်ဆွေတို့အားလုံးကျွန်တော်တို့အားလုံးက success mall company ပိုင်ရှင်လာပြီးမှဖြစ်တာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ success mall company ကထောက်လုပ်လာတဲ့ပစ္စည်းတိုင်းပစ္စည်းတိုင်းကကိုကိုတိုင်ကိုချကိုရဲ့ပစ္စည်းလို့မှတ်ပြီးတော့ကိုကိုတိုင်ကိုချလေ့လာတည်ယူဖို့မလိုအပ်ဘူးလားခင်ဗျာအကေရွေးများမိတ်ဆွေတို့ကကိုကိုတိုင်ကိုချကိုပိုင် brand တွေကိုတည်ဆောက်မယ်ပစ္စည်းတွေကိုထောက်လုပ်မယ်ဆိုပါစို့မိတ်ဆွေတို့ကပစ္စည်းထောက်လုပ်လာတယ်ကိုရဲ့ပစ္စည်းကဘာတွေနဲ့လုံထွားတာလဲသူများရဲ့စေကွက်စီးပွားရေးထဲမှာဗာလဲအောင်မြင်နေတဲ့ company တွေဟိုတလုံးတီတလုံး ABCD ထဲမှာမှကျွန်တော်တို့ရဲ့ success mall company ကဘာကြောင့်သူတို့ထက်တာတာလဲပစ္စည်းတွေကပဲအချက်ရဲ့အားသာချက်တွေရှိတာလဲတီးဖို့မလိုအပ်ဘူးလားခင်ဗျာဒီနေ့ခင်မှာဆိုလို့ရှိရင် company တွေမများဘူးလားအပစ္စည်းတွေရောမများဘူးလားများတယ် success mall စီးပွားရေးပဲမဟုတ်ဘဲနဲ့ network marketing လို့ပြောလိုက်တာနဲ့ network marketing ရဲ့အားသာချက်တွေကိုတည်ရှိပြီးတော့ community အများကြီးပဲပေါ်ပေါက်လာတယ်ဟုတ်တယ်မလားခင်ဗျာထိုင်းနိုင်ငံမှာရောတခြားတော့နိုင်ငံမှာရောအများကြီးပေါ်ပေါက်လာတယ်ဒါကြောင့်အဲ့လိုမျိုးပေါ်ပေါက်လာတဲ့အထဲမှာမှအများကြီးထဲမှာမှကျွန်တော်တို့ရဲ့ company ရဲ့ပစ္စည်းအကြောင်းတွေကိုကျွန်တော်တို့ကိုတိုင်ကိုချမသိရှိထားဘူးဆိုလို့ရှင်သူများကိုတွားပြီးမှဗာလဲသူများကိုတွားပြီးမှရှင်ပြိုင်နိုင်ပါမလားခင်ဗျအဲကိုရဲ့အောင်မြင်မှုတွေကိုဘယ်လောက်ထိတော့မှကြီးကျယ်ခံရတဲ့အကြောင်းချပြနိုင်ပါမလားခင်ဗျမချပြနိုင်ဘူးဒါကြောင့်မလို့ကျွန်တော်တို့အားလုံးကသိရှိရမယ်ဟုတ်တယ်မလားခင်ဗျဒါကြောင့်မလို့ဒီနေ့မှမိတ်ဆွေတို့တီးထားရမှာကဒီနေ့မှကျွန်တော်တို့ product training ဝင်တယ်ဆိုတာကနီးစနစ်ထဲကိုဝင်တာပဲဖြစ်တယ်နီးစနစ်ထဲကိုဝင်တယ်နီးစနစ်ထဲတည်ယူတယ်တက်ရောက်တယ်နီးစနစ်အတိုင်းလောက်ကင်တယ်ဆိုလို့ရှင်ဘာဖြစ်မှာလဲပါဖြစ်မှာလဲခင်ဗျာပါဖြစ်မှာလဲခင်ဗျာမှန်တယ်အောင်မြင်မှာပဲဖြစ်တယ်ဒါကြောင့်မလို့ဒီနေ့မှာဆိုလို့ရှင်ဗာလဲနီးစနစ်လေးသမားတိထဲမှာပါပစ္စည်းအကြောင်းကုမ္ပဏီအကြောင်းပစ္စည်းအကြောင်းတည်ယူတဲ့ထဲမှာမှပစ္စည်းအကြောင်းအသေးစိတ်တွေအများကြီးရှိအမျိုးပေါင်း80မျိုးထဲမှာမှဒီနေ့မှာအရင်တော့ကျွန်တော်တို့ပါတင်ဖူးတွားပြီးပြီလဲရေတန်းဆက်ဟုတ်တယ်မလားရေတန်းဆက်အကြောင်းအသေးစိတ်မတည်တော်ဘူးလားပါရှိသေးလဲခင်ဗျာဟမ်sunscreen ဟုတ်တယ်မလားနောက်ထပ်ပါရှိသေးလဲခင်ဗျာတာကတ်အကြောင်းဟုတ်တယ်မလားခင်ဗျာတာကတ်အကြောင်းနဲ့တာကတ်ကပါတယ်နဲ့လောက်ထားတာလဲပါဝင်ပစ္စည်းတွေကဘယ်နှမျိုးရှိတာလဲခင်ဗျာအိုးမမိတည်းပထမတစ်မျိုးကဒုတိယတစ်မျိုးကအရင်ကမှတော်ပါတယ်ကိုတည်းလဲလက်ခုတန်ချေချေလေးပါခင်ဗျာစာပြန်နှွေးပေးတာโอเคဒီနေ့မှာ SOT အကြောင်းပြန်လဲပြီးတော့တည်ယူရမယ် SOT အကြောင်းကိုတရားရခိုင်နှုန်းနားလေတယ်သဘောပေါက်တယ်ဆိုတဲ့လူတွေလက်လေးတစ်ချက်လောက်ထောင်ကြည့်ပါအောင်ခင်ဗျ80ရာခိုင်နှုန်းโอ90ရာခိုင်နှုန်းโอเค20ရာခိုင်နှုန်း300ရာခိုင်နှုန်းโอเคဟုတ်ကဲ့ပါโอเคမိတ်ဆွေတို့ပြန်ပြီးမှစဉ်းစားကြည့်လိုက် success mall ပစ္စည်းကဘယ်လောက်ထိတောင်မှကောင်းတာလဲဆိုသူများကပူလေးပဲမြင်လိုက်ယုံကတဲ့ကအိုးဒီလိုမျိုးတပ်ပုံပဲမြင်လိုက်ယုံကတဲ့ကမိတ်ဆွေတို့ကတပ်ပုံ3ဆွဲပြီးတောင်မှဒီလောက်ထိတောင်မှရောင်းအားတွေကိုတည်ဆောက်နိုင်ပြီး bronze silver 900ထူးတွေရရှိနေပြီအသေးစိတ်မသိရင်တောင်မှဟုတ်တယ်မလားအသေးစိတ်သာတီးလိုက်မယ်ဆိုလို့ရှင်ကိုရဲ့အောင်မြင်မှုကဘယ်လောက်ထိတောင်မှကြီးကျယ်မှာလဲမတီးချင်ဘူးလားတင်စားတယ်ဒီနေ့မှမိတ်ဆွေတို့မတီးသေးတဲ့အရာကိုပြန်လဲပြီးတော့တည်ယူသွားကြပါလို့ပြောချင်တယ်အယုံဆုံးမတော့ကျွန်တော်တို့ SOT အကြောင်းကိုမဝင်ခင်မှာလူတီဟာဆိုလို့ရှင်ကျွန်တော်တို့လုံးဝကိုရှောင်လွှဲလို့မရတဲ့အရာကအသက်ကြီးတာမန်နေအသက်ကြီးတာလုံးဝကိုရှောင်လွှဲလို့မရဘူးအသက်ကြီးတာအဲ့လိုမျိုးပေါ့နော်ဒါပေမဲ့အသက်ကြီးတဲ့အသက်တွေဘာတွေကြီးလာတယ်အသက်တွေကြီးလာတယ်ပြီးပြီဆိုလို့ရှင်တချို့သောသူတွေကအသက်မကြီးသေးဘူးဒါပေမဲ့ပါပြက်တနာတွေဖြစ်တတ်တာလဲဆိုလို့ရှင်ကျွန်တော်တို့တော်တော်များများနေ့စဉ်နေ့တိုင်းအလုပ်တွေကိုတိုင်ကိုချစူးစမ်းပြီးမှလုပ်ကိုင်းတယ်တမမို့ရင်ကိုခန္ဓာအားတွေချစင်းတယ်အဲ့လိုမျိုးလုပ်တဲ့အချိန်မှာဆိုလို့ရှင်ဘာတွေဖြစ်တတ်လဲဆိုရင်ကောင်းကိုက်တာတို့မေ့ခဏခဏမေ့တတ်တာတို့မဖြစ်တတ်ဘူးလားခင်ဗျာစပင်ကျွတ်တဲ့သူတွေပါကြလားလက်လေးထောင်ကြည့်ပါအများကြီးပဲရှိတယ်ခဏခဏဝန်နေစိတ်တက်ကြလွယ်တဲ့သူတွေပါကြလားကျွန်တော်ရဲ့ upline ကမကူညီလို့
จุนโตยตองไลก็ไล่มาเลโลฮอลาฮอลาเขมยาอนาคตลูดิบาชาลาโอเคอภิเรกองอภิเรกองลงปอลาบีแต่มาเมื่อกูยะตาเยี่ยยี่เจ้าดิบทอปอลารามิวกูก็ได้กูจักก็อัลลูปิมปิมแปมแปมลูกไก่เดกูยะอนาคตอัลลูปิมปิมแปมแปมลูกไก่เดเฉยมาสูรุษย์อายุเอ็มตันคิมาตาเยี่ยตุนตุนชอบตัวรามิวดิและเตชีเดดิมาเข้าดามิวตาเยี่ยชอบดามิวบีบีสูรุษย์เลยเอ็งทำมุตุฆาเจตนาดิจงยะดามิวขณะขณะเอ็งไงเตเตตุดิเลยปาชาลักเมียบีบีสูรุษย์ปะเลสิปะเลสิญญะมุติผิดแต่เสพีสิมุติผิดแต่อารมณ์เยอะเลยยอผิดแต่ละเขมียาผิดแต่ปีบีโซลูชันจุดรุตั้มมาเตราดูคณะคณะอารมณ์เยอะแวนโชราดูคณะคณะยานาดูอารมณ์เยอะเลยมาผิดแต่บุลาเขมียาเอริโอซาป่าเจ้าเลยรู้ถิ่นเลยเขมียาโอเคป่าชอปะเลแมนบีมาผีรู้ยาเดชอบผีรู้เลยยาเดป่าเจ้าเลยรู้ถิ่นเลยเขมียามันเน่เซลล์เปียสีดาไปพี่เดจุดนู้นยังเซลล์ดีก็อายุสูงมาเปียสีขึ้นมาอูอูลาเดกูยังเซลล์ดีก็อูลาเดกูยังเซลล์ดีก็ยินลาเดเนาะเซลล์ดียินลาเดเช่นมาสูรุษีน่าวไปเซลล์ดีเปียสีลาไหมเซลล์ดีเปียสีลาบีบีสูรุษีน่าวไปบาร์ดีพี่ตัดตาเลยสุดเซลล์เปียสีดามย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 ามลาบีสูรุษีน่าวไปเช่นเอ็นซีดีโยกาพี่ตัดบาร์ดีขึ้นมาเอ็นซีดีโยกาสุรากาปูมวัดเนี่ยปะเลปฏิยาปูมวัดไวรัสเนี่ยมากูมาชี้ได้ยอกามากูไหนเนี่ยยอกว่ายอกาอุปมาซีชูตมาสุบาสุซีชูปูมวัดสุบิมาชีลาขมยาฮะลีพีเดสโลชินลีพีปูมวัดชีลาขมยาลีพีปูชีลาฮุยตาบินอ่ะลีพีปูชีลาขมยาลีพีปฏิยาติยอชีลาตามมาเองลีบันนาราโรลีบันนาเดปูโยชิลาชิลาขมยาลีบันนาเดปูดาวชิเดสุลุชินโตโอจุนโรอภูวาดิลีบันนาจุนโรเลอกงโรกูโยบอเขาเดมละไอ้ที่หลงโยโยกาดิปูมวาดิเนมกูสัตย์โยกาดิอาลงหาสุลุชินจุนโรค่ะเอ็นซีดิโยกาลูกขอราเป็นที่บาร์ขมยาเอ็นซีดิโยกาเทมาสุลุชินเลยอัมยาอิชิเดตูนาคานาอาซาชิตพินลีบันนาโยกาตามมาโมบุสุลุชินนั่งลงไปสัญญาโยกาตามมาโมบุสุลุชินปะเลตุยปองเชิงมะมันดาโรตุยตูลีเพียซีชูอาซาชิตะเพียอกงลงกา NCD ยอกาให้มาปาวินดาไปผิดเดเจ้าผู้มากามูลากุยะปาวินจิมายอผิดเดดูดิอันยายมาชีบูลาขมยาชีบาเรแต่ชมโลไอ้ดิอุษาผิดลาเรอาจารย์ยิงกาเซอร์ดิโอมีเซอร์ดิโอมีลาเรเซอร์ดิเพียซีลาเรเซอร์ดิเพียซีลาเรนอกไปมาสรุษย์ NCD ยอกาผิดไหนเดอายุซงเซอร์ดิเพียซีลาเรเซอร์กาไปเลยจินโรตียาเมนอทะตะคุสะตวามิขมยาเซลก้าไปเลยเซลก้าปลุ่มยูเลสโลชินนอทแฮตต์ปงโอเคลาบีจุนโรยคานาคูเทมาสโลชินเซลดีในพ่อยซีทาราเป็พิเตเซลดีมาพ่อยเซลดีก้าปาริกุพิซีราเลสโลชินเซลตีตีมัวมัวดีย้ายอัมย้ายย้ายเทมามาตามยินดีพิลาเรเซลดีย้ายสุลาเรสโลชินตาอัมยินดีพิลาเรไม่สุดวัตตาเชซาบุเดมลาว่าตาสูรุษินโอ้ปะเลยเจตาสูบสูเจตาสูบบีมาออกมาตีตาเลยเจตาซาได้เฉยมาสูรุษินเพี้ยลงมายาวละตุยะตาเลยอามีอามีดีเนี่ยมาถ้วยลาบุลาไอ้ที่อามีมาถ้วยลาขึ้นมาไอ้ที่อามีกูเพื่อสีตีเท่าท่าได้อายากาเซลดิพิเตเซลกาอัตามีดีกูเพื่อสีท่าได้อัตามีดีกาเซลดิเนี่ยเพื่อสีท่าได้พี่พี่สูรุษินไอ้ที่อัตามีดีอามยายสู้แท้สู้ได้แท้มามาสูรุษินปาริพิบอไนโอ้ปาริพิบอลาลาเลยสูรุษินอิงการิพิลาเรอุปมาอิงการิสวากะนลงอาซาเองอาซาชิตะเพียงบนอซีเองอาซาชิตะเพียงอากงลงกาจุนโรกะคานาโกเทมาชินิเรอิงการิลุขอราเบพิบาร์เขมยาปิบิสโลชินเอริอิงการิกาจิจิพ่อยสีลาเรเชมาสโลชินปาริพิณาราเลยสุยินซิกสเต็มลุขอเรสนิทซิกสเต็มสุรากะระบบลุขอเรบนสนิทบลูมิโอสนิทเลยสโลชินอาซาแลนเจ้าสนิทมชิบุลาอาซาสุนโรคได้สนิทเดมชิบุลาตุยโชสนิทเดมชิบุลาระบบประสาทสุรากะนาวาซิสเต็มที่อายงโชสนิทเดมชิบุลาองค์นาวไปสายาเดมชิบุลาโอเคอากงลงกูสนิทลูกขอราไปพี่เดไอ้ที่สนิทเดเพื่อซีโลตาเลียนจุนโดรุเยคานาโกอจีจีเปลี่ยนพี่ตาดาเขาเดมละจุนโดรุเยชิเสียเก่าเนโชโมลาปาเดคานาโกพี่ลาพัวตัวสนิทเดเนตีเศร้าท่าเดเขาเดมละสนิทเดพี่ลาพูอัตเจรออิงการีเนตีเศร้าท่าเดอิงการีเนพี่ลาพูอัตเจรออั
အသားမြင်နေနဲ့တိဆောက်ထားတဲ့အသားမြင်နေဖြစ်လာဖို့အတွက်ကြတော့ဒီနေ့မှာ cell တွေယိုယွင်းပြက်စီးမှု cell တွေအိုတယ်ဆိုတာအဲ့ဒီအသေးဆုံးကနေပြီးတော့သွားဖြစ်တာပဲဖြစ်တယ်ခန္ဓာကိုယ်ပဲ့တယ်အဲ့လိုမျိုးဆိုလို့ရှင်ကျချုပ်လို့မရဘူးလားချုပ်လို့မရဘူးလားခင်ဗျခန္ဓာကိုယ်ပြောတာမှတ်သားချော်လဲတယ်ဥမာအသားပြဲသွားတယ်ဆိုပါဆိုချုပ်လို့မရဘူးလားခင်ဗျရတယ်ဒါပေမဲ့အဲ့ဒီ cell ကကျွန်တော်ဘယ်လိုမျိုးသွားကလိမှလဲအဲ့လောက်တေးတာဟုတ်တယ်မလားဘယ်လိုမျိုးသွားလောက်မှလဲသူရလားခင်ဗျအရက်ပြန်နေရောရလားဒါကြောင့်မလို့ဒီနေ့မှာဆိုလို့ရှင်အရင်ကအရေးကြီးတာပဲဖြစ်တယ်အဲ့ဒီ cell ယူယွန်းပြက်စီးမှုဒါဆိုလို့ရှင်တိသွားပြီလားကျွန်တော်အမြဲတမ်းပြောနေတဲ့ cell ကပယ်ဥစ္စာကိုပြောရလဲဆိုတော့ကိုတိပြီလားခင်ဗျ Okay နောက်တစ်ခုဆက်သွားပါပဲဖြစ်ပါတယ် cell တွေတိသွားပြီဆိုလို့ရှင် Okay ဖန်းလာပြီနောက်တစ်ခုဆက်သွားမယ်ခင်ဗျဒီမှာsorry ဖြစ်ပွားမှုရဲ့အတ္တကအကြောင်းရင်း cell တွေပျက်စီးမှုရဲ့အတ္တကအကြောင်းရင်းလဲကျွန်တော်တို့တိရှိရမှာပဲဖြစ်တယ်အဲ့ဒီ cell တွေပျက်စီးရတဲ့အကြောင်းရင်းတွေကဘယ်ကနေပြီးတော့ပျက်စီးလာတယ်လာတာလဲအဲ့ဒီ cell တွေအိုမင်းရတဲ့အကြောင်းရင်းကဘယ်ကနေပြီးတော့ဖြစ်ပွားလာတာလဲပထမတစ်ချက်ဟာဆိုလို့ရှိရင်တော့အစိတ်အတော့ကနေပြီးတော့ဖြစ်လာတယ်ဒုတိယတစ်ချက်ဟာဆိုလို့ရှိရင်တော့ free radical လို့ခေါ်တဲ့အညစ်အကြေးတွေပေါ့နော်အညစ်အကြေးအကုန်လုံးပဲအဲ့လိုမျိုးပြီးပြီဆိုလို့ရှင်တတိယတစ်ချက်ဟာဆိုလို့ရှင်တော့ခန္ဓာကိုယ်အတွင်းရောင်ရဲမှုကနေပြီးတော့ဖြစ်ပွားလာတာပဲဖြစ်တယ်အသေးစိတ်ပြန်ပြီးမှပြောပြပေးမယ်ခင်ဗျနောက်ထပ်တစ်ခုโอเคအစိတ်တော့ကျွန်တော်က toxic substance လို့ခေါ်တာပဲဖြစ်ပါတယ်ခင်ဗျအစိတ်တော့တွေကပါတယ်ရှိတာလဲမိခိုးတွေမရှိဘူးလားခင်ဗျတယောက်စာကိုမတော်ခင်မှာအစိတ်အတော့လို့ပြောတာနဲ့ကျွန်တော်တို့နဲ့အနီးကဆုံးအစိတ်တော့ကပါတယ်လို့ထင်လဲခင်ဗျဟမ်ဒီဘက်ကအရင်ပြောကြည့်ပါဦးအနီးဆက်ဆုံးအစိတ်တော့လေထုံညံ့ညံ့မှုโอ้ဒီဖက်ကောဒီဖက်ကော ready made အစစအရင်မှတော်ပါတယ်လက်ကုတ်တချေချေလေးokay ဝမ်ဘရာချက်ထဲမှာဆိုလို့ရှိရင်လည်းရေးလာပေးလို့ရပါတယ်မှန်ပါတယ်ခင်ဗျ ready made အစစတွေကျွန်တော်တို့သွားပြီးအရင်နှမကြိုက်ကျွန်တော်လည်းကြိုက်တယ်เนาะအဲ့ဒီမူကထတွေပါတယ်အဲ့လိုမျိုးတွေဟုတ်တယ်မလားကြိုက်လားကြိုက်လားတလားတခါတမနလားတခါတော့တော့စားရတယ်ဟုတ်တယ်မလားရာထူးတက်သွားစားတာပဲမလားခင်ဗျဒါကြောင့်တော့ကိုတက်တယ်လက်ခုတ်တန်ချေချေလေးပါခင်ဗျအရင်ကမှကုန်ယူပါတယ် okay ခုနကတော့ပြောတယ်လို့မျိုးပဲကျွန်တော်ရှူရှိုက်လိုက်ရတဲ့လေထုတွေအညစ်အကြေးတွေပေါ့နော်ရှူရှိုက်လိုက်ရတဲ့အညစ်အကြေးတွေမိခိုးတွေတာတို့ပြည်သားပစ္စည်းတွေ ready made အစားအစာတွေပြီးပြီဆိုလို့ရှင်ပိုးတက်ဆေးတွေပြီးပြီဆိုလို့ရှင်လည်းအမျိုးမျိုးအဖုံဖုံရှိတယ်ပေါ့နော်ဒီဗာလဲအစိတ်တော့ဆိုတာကအမျိုးမျိုးဖုံဖုံရှိတယ်ဒီအလင်းရောင်ကလည်းအစိတ်တော့ဖြစ်စီတာပဲဖြစ်တယ်ဟုတ်တယ်မလားမိတ်ဆွေတို့ကျွန်တော်တို့အိမ်မှာလဲ့နေတဲ့ညတိုင်းမဖြစ်မနေလို့အတဲ့အရာကပါရည်လေခင်ဗျပန်ကာအဲ့ဒီပန်ကာကလည်းအစိတ်တော့တွေကိုထုတ်ပေးတာပဲဟုတ်တယ်မလားဒါကြောင့်မလို့ဒီနေ့မှာဆိုလို့ရှိရင်အစိတ်အတော့တွေကြောင့်အဲ့ဒီ cell ယိုယွန်းပျက်စီးမှုတွေကိုဖြစ်ပွားစီတာပဲဖြစ်ပါခင်ဗျ okay ဆက်သွားမယ်ခင်ဗျဒီမှာကျွန်တော်တို့တပ်ပုံအနေနဲ့ပြပြပေးမယ်ဆိုလို့ရှိရင်နောက်ထပ်တစ်ခုအရင်ကမှအရေးကြီးတာကကျွန်တော်တို့အမြဲတမ်းစားနေတဲ့မူကထသွားစားတယ်ဆိုလို့ရှိရင်အသားကမဘာလဲအသားကအိုးကပ်မှကျွန်တော်တို့ကစားချင်တာလीနော်ဟုတ်တယ်မလားအဲ့လိုမျိုးတချို့မျိုးအိုးကပ်တာတွေပါတယ်အဲ့လိုမျိုးအိုးကနေပြီးတော့တူးသွားတဲ့အရာတွေတမမဟုတ်ရင်ကွစ်တီယိုကွစ်တီယိုခောက်ဆွဲတွေပါတယ်အကုန်လုံးကအဲ့ဒီအရေးတွေမိတ်ဆွေတို့မြင်ဘူးလားမသိဘူးအဲ့ဒီအရေးအမဲအောင်လေကွေတီကိုဆိုလို့ရှိရင်မိတ်ဆွေတို့ဒီကနေစတင်ပြီးမှမိတ်ဆွေတို့ပြန်ပြီးမှစဉ်းစားကြည့်လိုက်ကွေတီကိုစားမယ်ဆိုလို့ရှိရင်တော့နမ်တုတ်နဲ့နမ်ဆိုင်ပဲဥစားယူမှာလဲ okay အရင်ကမှမနဲ့နမ်ဆိုင်ကရေတောက်တယ်လို့မျိုးပဲလေနော်ပါမအရာတာမှမရှိတာဟုတ်တယ်မလားတဲမဲ့နမ်တုတ်ကြတော့ရောနမ်တုတ်ဆိုလို့ရှိရင်သူကအဲ့ဒီအရေးတွေအမေးအောင်မဖြစ်နေဘူးလားအဲ့ဒီကနေပြီးတော့ရလာတဲ့အရေးပဲဖြစ်တယ်ဒါကြောင့်မလို့အဲ့ဒီနမ်တုတ်တွေများစားမိတ်ဆွေတို့ကအဲ့ဒီ cell တွေပျက်စီးမှုတွေကိုဖြစ်ပေါ်စေတာပဲဖြစ်ပါတယ်ခင်ဗျဟုတ်တယ်မလားဒါကြောင့်မလို့ဒီနေ့မှာဆိုလို့ရှိရင်နမ်တုတ်နဲ့နမ်ဆိုင်ပဲဥစားယူမှာလဲစင်လက်နဲ့စင်ရိုက်ပဲဥစားယူမှာလဲရာထူးနဲ့ရာထူးပဲဥစားယူမှာလဲပြန်လို့မပြန်လို့မရသေးဘူးမရသေးဘူးမမီသေးဘူးနမ်တုတ်နဲ့နမ်ဆိုင်ပဲဥစားယူမှာလဲเส้นเล็กเนี่ยเส้นใหญ่เบลสายอยู่มาแล้วยาทุเนี่ยยาทุเบลสายอยู่มาแล้วปัสสันเนี่ยปัสสันเบลสายอยู่มาแล้วเอ๊ะไอ้โหลမျိုးဖြည့်ရမယ်
แต่ชอบตุ้ยลูกก็มันมีเดียวโอเคตุ้ยลูกมันมีแต่ตัวเดียวแต่แล้วก็แต่งเฉยๆเลยบ้างคุณยาโอเคเฮ้ยบาร์บี้อะตุ้ยตัวช้าไหมคุณยาคุณอารมณ์อ่ะเบียวตัวเรื่อยอยากจะรออ่ะสิอ่ะต้องการหนีไปรอเซลเปียซีมูเบปชิดเดแต่พี่แม่เล่าท่าตะคุตุเรียตะเช่าหาโซลูชันต่อฟรีเรดิเกสุดเลยการหนีไปรอเซลเปียซีมูเบปชิดเดฟรีเรดิเกสุดก็ไปเปียวสากุเปียวโซลูชันอะไรโซลูชันจุดนั้นเราเซลที่มาโซลูชันตัวก็อัลเลชันเดชิดเดตัวก็อะตอมเดชิดเดไอ้ที่อะตอมเดที่มาโซลูอะตอมก็เอาไว้เลยเอาไว้เลยเล่าท่าตะคุจุดนั้นก็ตบงลีเนี่ยเปียวไปแม่ที่มาติโอซาโอมาติโอซาโซลูชันจุดนั้นอะตอมโลขอเลยตากะอัจจีหาโซลูชันเซลมีมีล่ะครับเนี่ยเดี๋ยวสากูอะตอมโลขอเลยไอ้อะตอมเดหาโซลูชันอิเล็กทรอนเตเตเลดิชิเดอิเล็กทรอนดิกาส่งตัวในนี่ยาเดรหัสคู่เนี่ยเนาะรหัสคู่ในนี่ตะเดตัวตะยอดเดสุตุมันนี่ตาวบูจนโหลမျိုးมาဟုတ်ဘူးไม่เสียตัวโหลမျိုးแลมาဟုတ်ဘူးตัวรหัสคู่ในนี่เดตาเปแม้ฟรีเรดิเกสุรากานางหลายโลขอเลยบ่เนาะตัวลู่ได้ลู่เนาะ success more ซีบอยเยแท้ก็วินลาได้ตะใบแม้บาเลปิซีใจตโลโลวินเวอปายใจตโลโลเนี่ยพี่ๆโซลูชั่นตะยอกเนี่ยตะยอกลาไปมาลู่ตัวล่ะไอ้ลู่မျိုးไม่ชื่อวุล่ะไม่ชื่อวุล่ะครับเนี่ยชื่อแต่จําลงไอ้ลู่မျိုးป่ะเนาะลาไปมาลู่ตัวได้ฟรีเรดิเกก็ลู่ตัวได้ลู่ตัวได้เฉยมาตะยอกแต่ไปหนีย่ารอได้รหัสคู่ไม่ผิดตัวแต่ยอกก็นึกถั่วตั๋วไปไอ้หลุมမျိုးโซลูชั่นตูแลมันหนีไหนดอกตูมันหนีไหนได้เฉยมาโซลูชั่นตูแลตะชาตะชารออต้วยดิกูไล่ไปมาชาวดอกมาไอ้หลุมเดียวญาแลรีสตาร์ทมาวินเนาะยงตั๋วโซโลแลมาตั๋วอะซีเวโซลูชั่นแลมาอาอัพไลน์โซลูชั่นแลมาอาเตโลเนี่ยตาวไลน์โซลูชั่นแลขนาดเล่นเนาะขนาดเล่นเนาะอกูซาเปลี่ยนน่ะมาปี้เตโลเนี่ยผิดปูล่ะผิดปูล่ะโอเคมาผิดผู้อายเยจีบาเดตาชําโอเคตาชําโลตูแลมันหนีไหนดอเตยเอาเนตยอไลกะเตยเอาเดมันหนีเตอเนาะเตยเอาเดมันหนีแต่ตาโซลูชั่นเตยเอาเนตยอไลลูยินลูยินลูยินเนนอกไปมาโซลูชั่นอตัมติเป็ดซีลาเดเซลดิเป็ดซีลาเดไอ้หลุมโยตาชําโลป่าจ้องผิดตาแลโซลูชั่นปะตู้จ้องแลฟรีเรดิเกจ้องตู้จ้องแมหมอบล่ะตู้จ้องอต้วยดิเป็ดยะเดหอดเดมล่ะตู้จองตะยอกได้หนีอ่ะเดฮอดเดมล่ะโอเคตาจําโลตู้จองไปผิดเดไอ้ฟรีเรดิเกดิจองตาจําโลไอ้ฟรีเรดิเกดิก็บาเลยฟรีเรดิเกดิก็ไอ้หลุมမျိုးล่ะลู่ได้เฉยมาโซลูชั่นเป็ดซีล่ะได้ตะผิดๆเป็ดซีล่ะได้ตาใบแม้เราตีย่าแม้อัจฉะหาโซลูชั่นกากวยลู่ย่าได้กากวยลู่ย่าได้สรอกะไอ้หลุมမျိုးอต้วยดิเป็ดตัวได้มล่ะตาโซลูชั่นชั่วๆมอมๆเลยตะยอกลอกล่ะแท้ไล่เลยไอ้หลุมမျိုးชั่วๆมอมๆลีก็โอ๊ย sorry ปล่อยได้ชั่วๆมอมๆลีก็ป่าผิดตาเลยโซลูชั่นแอนตี้ออกซิแดนต์โลขอเราไปผิดบาดครับเนี่ยตะมอมๆอินท้ายหลุมโซลูชั่นต่อซานตันอนุมูลอิสระโลขอเราไปผิดแต่ไอ้ดิองค์สาบเนาะแอนตี้ออกซิแดนต์หาโซลูชั่นตู้สีมาဆိုရင်อิเล็กทรอนิกอายရှိတယ်ตัวပြောရမယ်โซลูชั่นตู้สีมาตะมี้ดิอายရှိတယ်ဗောเนาะตะมอมๆอินตาดิလည်းอายရှိတယ်ဗောเนาะปาโลชินตะมี้โลชินเนี่ยဟုတ်တယ်မလားตะมี้โลชินตะมี้ไปมั้ยအငေယူမလားအချီးယူမလားအဲ့လိုမျိုးသူကပေးတယ်လိုက်ပြီးမှပေးတယ်တချို့မလို့လိုက်ပြီးမှပေးရင်ပေးရင်နဲ့အတမ်တွေကလည်းအပြည့်စုံဖြစ်လာဘူးလားဖြစ်လာတယ်ပြန်လဲပြီးတော့ကောင်းလာတယ်ပြန်လဲပြီးတော့သူ့ပြိုလာတယ်ပြန်လဲပြီးတော့ချုံမောလာတယ်ဟုတ်တယ်မလားတချို့မလို့နားလဲပြီးလား free radical ဆိုတဲ့အကြောင်းကိုနားလဲပြီးနော်โอเคน้าเลยติภากะน้าเลยบีล่ะครับเนี่ยติภากะก่อนอนาคก่อนโอเคน้าเลยบาบีน้าเลยบีบีโซลูชั่นคุณน้าตรงก็ပြောติโหลမျိုးเว้ยบาเลแอนตี้ออกซิแดนท์คุณน้าตรงก็ပြောได้พะเอกดิบ่เนาะคุณน้าตรงก็ပြောได้ตะมี้ดิต้าดิอันตรายရှိได้เอาแอนตี้ออกซิแดนท์ก็ปลุเปเปแท้มาปาวินน่ะแหละปาปาดิရှိตาแหละแอนตี้ออกซิแดนท์အမျိုးမျိုးရှိပါတယ်ခင်ဗျာအန်တီအောက်ဆီဒန့်အမျိုးမျိုးထဲမှာမှဆိုလို့ရှိရင်ပရမတ်တမျိုးကဆိုလို့ရှိရင်ကျွန်တော်ကစူပါအောက်ဆိုက်ဒစ်မီတာလို့ခေါ်တဲ့ SOD တွေရှိတယ်ပြီးဆိုလို့ရှိရင်ကက်တလစ်တွေရှိတဲ့ CAT ဘောနော်ဂလူတာထိုင်ယွန်ပါအောက်စတက်တွေရှိတယ်အမျိုးမျိုးပဲပြီးဆိုလို့ရှိရင်လဲခွင်ဆိုင်ကျူ10ခွင်ဆိုင်ကျူ10ဂျာဘူးလားခင်ဗျာဟာဂျာဘူးလားခင်ဗျာခွင်ဆိုင်ကျူ10ควอนไซน์คิวแดนดิชิเดบิโซลูชั่นโอเมก้า3ตะกา4
นาะ4น้ำมันมะกอกตัวบาดโซลูชันโอเมก้า3กูดันกูจ้าหินแช่ซาได้4เดโซลูชันโอเมก้า6 7อะไรเมียวเช่าคนนี้เดชีเดแต่แม่กูดันกูจ้าจะมาเยอะตัวก้ามูสิชินเดโซลูชันโอเมก้า3บาดได้4ดีกูเต้าตรงไปยามาไปพี่เดซาตรงไปยามาไปพี่เดแต่แล้วปะหูตุตาบ่เนาะวิตามินอีวิตามินอีรู้แล้วขอเด้อไอ้เรื่องสาวก็ไม่สุดจ้าพูดละครับโหตะลอมาติ่มผู้ตัวได้วิตามินอีก็เป็ดให้มาเปาวินาเลยฮะมันได้หลุดแล้วสั่งไปไหมเนาะเป็ดให้มาปาราเลยฮะมันได้ไม่สื่อตัวเปียวตะลุมเยอะไปโอเควิตามินอีก็สักสักมอบพี่ซีได้มาปาราเลยโอเคเขาเดิมลาตะอันนี้ชีได้เลยเอสเตอร์แซนทินเอสเตอร์แซนทินสุรากรรมยิ่งยี่อันนี้ยาวตัวมารีน่าให้มาเปาปาวินได้ไอ้ดิเอสเตอร์แซนทินจ้าพูดละคำยาเยี่ยเป็นเลยให้มาชีได้ไอ้ดิยิ่งยี่อันนี้ยาวโกงโลหะโซลูชันแอนตี้ออกซิแดนต์แบบชีเต้แต่ชมว่าไอ้ลมอยู่ดิซาตงไม่โซลูชันคุณน่าดูงับเปียวแต่ลมอยู่เป็นตาตะมีเดียไม่ชีได้อเมย์แต่ยาวลมอยู่กูยังขนาดกูให้มาวินละเนี่ยนี่เปล่าที่เบลาเพี้ยซีเพี้ยซีอัตเวลีลาลูนี่ปะซีโอ้พี่เบ้แม่พี่เบ้แม่อารมณ์อยู่มะกาวมุล่ะโอเคกาวแหนเอาแท้ตะคูสัตว์ตั้วเหมครับเนี่ยอ๋อคุณอารมณ์ก็จะต้องเปียวพุ่มไม่ตั้วล่ะครับเซลล์ดิเป็ดซี้เลยสรอก DNA อสินที่เป็ดซี้ดาไปผิดเด DNA อสินที่เป็ดซี้สินายเนคุณอารมณ์ก็เปียวเทฟรีเรดิเคทที่ช่องเซลล์ดิเป็ดซี้เด DNA อสินที่ตัวเป็ดซี้สินายสรอกฟรีเรดิเคทก็ไปเลยกูมากูได้กูจะติชิพุ่มหรอบุล่ะไอ้ดิซูตัวนี่ได้อย่าก็ไปเลยตาไปผิดเดเซลีเซลีเต้าได้ดูดิบาจาลามาเต้าเน่รู้ต้องมาเปียวบูตาเป็นแม่ชอเต้ารู้เปียวจ้าชินเน่เนาะไม่สุดตัวกูอายะนั่นมาเซปูดาเนาะโอเคพี่บีโซลูชันเตยองชีสระก้าไอ้ที่เอาสัตว์เลยฟรีเลยดิเกไปปาร์เรนี่การมาเล่นท้าวโซลูชันยันนาดิบเจสซี่เม่โฟนดีเทมักโซลูชันเลยฟรีเลยดิเกไปปาร์เรพี่บีโซลูชันเลยนี่องชีอันนี้ไม่ใช่เด็กกูคนไหนกูจะอาสาเต้าดีเท่มาโยยีดีเท่มาตาช้าดีเท่มากงลงบ่เนาะแต่มามุ่งบุสโลชินจะโดนชูไซไล่ได้เลยเด็กกงลงแต่ชู้แต่ชู้ตัวตูดีก็เปลี่ยนเลยเนาะอภินามาตัวบุลีกูยีจุดเนาะอภินามาตัวบุป้าเจ้าอาตาเมร่าเลยกุมดาชิมาอัลโลโลเตตูดีแต่ชู้แต่ชู้ตัวตูดีเลยอาตาเรียนอยู่เลยมีผู้ชายลามาติวไอริโอซากะกุมเด็กกันในปีรอยาชิลาเรฟรีเรดิเกเรจังเว็บชิดเด็กแต่ชมรู้ตัวรู้เยอะเสริมเยอะสีเลยเสริมเยอะสีได้เฉยมาติ้นได้ได้ทั่วลาเลยอารมณ์อยู่โอเคตัวตัวรู้มีละขมยามีเด็ดแต่ชมรู้ที่อุตส่าห์ได้หาโซลูชันเสริมเยอะสีอะไรอาจารย์ยินดีแบบพี่เด็ดกูกูแต่กูจะชาวจีเด็ดโซลูชันตัวกางส่งแบบพี่เด็ดบนน้องแท้ตะคุสตัวไม่ขมยาโอเคคุณน้องอ่ะเปลี่ยนแต่รู้มีแบบเสริมเยอะสีได้เฉยมาฟรีเรดิเกเรจช่องเสริมเยอะสีได้เฉยมาปาริพิตาตาเลยอายุส่งที่อ่ะบอกก็อุตส่าห์มาเปลี่ยนเยอะขึ้นมาอ๋ออายุสูงอากงล้งชงงงบิดอเปียวไม่สรุปชิไม่สุดตัวเปปงกูมีเลยขมยาป้าปงมีเลยขมยาโอเคยาวจ้าเอาเมงกลีดิยิมเชจิแม่เมงกลีดิป้าปงมีเลยขมยาปันดีเนาะปันดีมีในห้องแดมล่ะยาวจ้าลีดิโอป้าปงมีเลยขมยาปันดีเวลาอ๋อโอเคปันดีเป็นมีในห้องปันดีไม่ปีไม่ปาลุโอเคปันดีเคยพิมาท้าท้าเลยตรงมันนี่ลิมันนี่เล่าจ่าตัวได้เฉยมาโซลูชันว่าตัวเลยเขาเดิมละลีทูเทมาฟรีเดดิเกตจังไปพี่เต้เขาเดิมละขมยางับโยดีโยอากงลงไปตรงยาลีท้าได้เฉยมาโซลูชันงับโยดีปลาเล่าที่เบปลาเล่ปลาเล่าที่เบนู่บีรอปลาเล่าที่เบเซนปลาเล่าที่เบมาปลาเล่าที่เบเต้าเนี่ยงับโยดีไปพี่นี่ปะสิฟรีเดดิเกตในที่ได้เฉยมาปลุกพี่ตัวอะไรอ่าอารมณ์เปียวๆอีๆพี่ตัวบีเนาะพี่บีสโลชินแล้วแต่งก็อาซาบ่เนาะหน้าติก็อาซาอกงลงไปลูดิแล้วอตุดูเว้ลูดิแล้วอารมณ์เนี่ยฟรีเรดิเกดิเซดิเพชรซีได้เฉยมาสโลชินติก็นี่พี่รอติโลดิพี่ลาตะเตมาเจ้ายาบูล่ะเค้าไม่ใส่โตเจ้ายาได้ตะตะมาตะคาไปมวยล่ะดิเลยเนาะอตุตะแล้วลงๆมาไม่ย่าดาเข้าใจมั้ยโอเคตาแล้วกูหนองกูไหนดิเด้ตอนเนาะเนเน่ไปพี่บีเนเน่ไปพี่ย่าดำเขาบูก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 ูตัวละอารมณ์อยู่แต่จำเราไอ้ยันมาเจ้าพวกเขาเนี่ยแต่จะรอเมงเลียแต่เองเดี๋ยวไปพี่เตะแต่โซลูชันเลยช็อกโกแลตซิสกันเนี่ยพี่รออาตาปูดิพี่ลาเรอาจีจีไปพี่ตัวละอารมณ์อยู่แต่โซลูชันยาวชาลีดิตโตมเนี่ยพี่เตะ
အဲ့ဒီပါလဲဥလန်းချောင်းကင်စာတယ်ဥလန်းချောင်းထဲမှာဆိုလို့ရှင်လဲဆဲတွေပြက်စီးတယ်ဆဲတွေအိုလာတယ်အဲ့ဒီကနေတဆင်ကင်စာယောဂါတွေလည်းဖြစ်နိုင်တယ်ဒါကြောင့်မလို့ကင်စာယောဂါတွေဖြစ်တယ်ပါချောင်းဖြစ်တာလဲသိပြီလားခင်ဗျအာဒီနေ့မှာဆိုလို့ရှင် AIDS တွေဖြစ်တယ်ပါချောင်းဖြစ်တာလဲသိပြီလားခင်ဗျโอเคဒါကြောင့်မလို့ NCD ယောဂါတွေအကုန်လုံးကအဲ့ဒီ free radical ကနေပြီးတော့လာတာပဲဖြစ်ပါတယ်ခင်ဗျโอเคနောက်ထပ်တစ်ခုဆက်သွားမယ်ခင်ဗျအဲ့ဒီဥစ္စာပဲမဟုတ်ဘူးခုနကတော့နံပါတ်1တစ်ချက်ကအစိမ့်တော့တချောင်းဆဲပြက်စီးတယ်ဒုတိယတစ်ချက်က free radical တချောင်းဆဲတွေပြက်စီးစီတယ်တတိယတစ်ချက်ကျတော့ခန္ဓာကိုယ်အတွင်းရောင်ရမ်းပြက်စီးမှုတချောင်းဆဲတွေပြက်စီးတာပဲဖြစ်ပါတယ်ခင်ဗျာတမမဟုတ်ဆိုလို့ရှိရင်ကျွန်တော် inflammation ဆိုတဲ့အရာလေးကိုမြင်တွေ့ရမယ်လို့ကျွန်တော်ယုံကြည်တယ် paracetamol တို့ဘာတို့အဲ့လိုမျိုးကျွန်တော်တို့တောက်တဲ့အချိန်မှာဆိုလို့ရှိရင်သူ့ရဲ့ဗလဲအခုနှဲမှာသွားပြီးမှကြီးကြီးလို့ရတယ် inflammation ဆိုတဲ့စကလုံးလေးပါတယ်အဲ့ဒီဥစ္စာကရောင်ရမ်းခြင်းတွေကိုတတ်တာစေတဲ့ပါညာတကာကွီးကွာအဲ့လိုမျိုးပေါ့နော်အာဗလဲမိတ်ဆိုတော့အယုံဆိုင်ပြီးမှကြီးဖူးကြလားမသိဘူးခင်ဗျမကြီးဖူးဘူးတမဲဒီနေ့ကစကြီးမယ်နော်โอเคsorry ခုနတော့ကခုနတော့ကပြောတယ်လို့မျိုးပဲရောင်ရမ်းခြင်းဆိုတာကပယ်နာမှာပဲဖြစ်ဖြစ်အကုန်လုံးပြေတနာဖြစ်တာပဲတကယ်လို့အယိုးစစ်နားမှာရောင်ရမ်းခြင်းဖြစ်မယ်ဆိုလို့ရှိရင်အယိုးစစ်ပြဿနာတွေဖြစ်မယ်အဲ့လိုမျိုးအယိုးသွင်းခြင်းစီမကောင်းတာတို့အယိုးအစစ်တွေမကောင်းတာတို့အဲ့လိုမျိုးတကယ်လို့အုံနောက်ထဲမှာဖြစ်မယ်ဆိုလို့ရှိရင်အုံနောက်ရောင်ရမ်းခြင်းတွေဖြစ်မယ်နှလုံးထဲမှာဖြစ်မယ်ဆိုလို့ရှိရင်နှလုံးရောင်ရမ်းခြင်းတွေဖြစ်မယ်ပြီးပြီဆိုလို့ရှိရင်တကယ်လို့အစာအိမ်ဖြစ်မယ်ဆိုလို့ရှိရင်လည်းအစာအိမ်ရောင်ရမ်းခြင်းဥလန်းချောင်းမှာဖြစ်တယ်ဆိုလို့ရှိရင်ဥလန်းချောင်းရောင်ရမ်းခြင်းအဲ့လိုမျိုးတွေဖြစ်တတ်တယ်ဒါကြောင့်မို့အကုန်လုံးနေရာတိုင်းကိုယ့်ရဲ့ခန္ဓာကိုယ်တိုင်းလူဖြစ်ပြီဆိုကြတဲ့အဲ့ဒီအရာကပယ်နေရမဆိုဖြစ်နိုင်တယ်ဒါကြောင့်မို့ကိုတိုင်ကိုချာမဖြစ်ခင်မှာကာကွယ်ထားလို့ကာကွယ်ထားလို့အရေးမကြီးဘူးလားခင်ဗျအရေးကြီးတယ်ဒါကြောင့်မို့ကိုတိုင်ကိုချာကာကွယ်ရမှာပဲဖြစ်တယ်ဒါကြတော့ခန္ဓာကိုယ်ရောင်ရမ်းခြင်းကြောင့်ဆဲတွေပျက်စီးစေတာပဲဖြစ်တယ်နောက်ထပ်တစ်ခုဆက်သွားမယ်ခင်ဗျဒါဆိုလို့ရှင်ရောင်ရမ်းခြင်းတွေဖြစ်မဖြစ်အောင်ခန္ဓာကိုယ်ဆဲပျက်စီးမှုတွေမဖြစ်အောင်ကိုပါတယ်လုပ်ရမှာလဲအဲ့အဲ့ဒီအရာတွေကိုတော့တိုက်ထုတ်လို့တော့အစီမပြေဟုတ်တယ်မလားအသက်မရှူဘဲနဲ့တော့နေလို့ရလားခင်ဗျ free radical တွေကျွန်တော်မလို့ချင်ဘူးကျွန်တော်အသက်မရှူတော့ဘူးဆိုလို့ရှိရလားမရဘူးအေးမရောလေနော် free radical တွေမလို့ချင်လို့ဖုန်းမကြည့်တော့ဘူးဆိုလို့ရှိရောရလား free radical တွေမလို့ချင်လို့အစားအသောက်တွေမစားချင်ဘူးဆိုလို့ရှိရလားမူကထမစားဘဲနဲ့ရောနေလို့ရရဲ့လားမရဘူးကျွန်တော်လည်းလုံးဝကိုမရပါဘူးခင်ဗျNo. Okay. ยีซานะเป็ดฉิมเป็ดเปเสแต่แม่มุกะทาโรเปซานะฮะเดมล่ะโอเคตะจําโลอสาอตอกะปฐมาโอเคอสาอตอชิมาตาลิอาชิเมอาชิมาตาลิยาทูตัดเมฮะเดมล่ะโอเคโอเคล่ะครับโอเคเด้ตะจําโลไอ้อะอย่ากูรอจุนเราผุ่ชะโลมะบุนี่สินี่ไตတွေ့ရတာပါပဲအဲ့ဒီ free radical ဒါဆိုလို့ရှင်ကျွန်တော်အဲ့လိုမျိုး free radical တွေခန္ဓာကိုယ်က cell တွေကိုမပြက်စီးစေအောင်ကျွန်တော်တို့ကဘယ်လိုမျိုးကာကွယ်ပေးရမှာလဲဆိုလို့ရှင် antioxidant ဖြည့်လိုက်ပေါ့ဟုတ်တယ်မလားကောင်းတဲ့အရာတွေဖြည့်လိုက်ပေါ့ electron တွေမြင်းများရှိတဲ့အရာတွေခန္ဓာကိုယ်တွေခန္ဓာကိုယ်ထဲကိုမြင်းများဖြည့်လိုက်ပေါ့ဒါဆိုလို့ရှင် free radical တွေကနေ့ဟာနေ့ဘယ်လောက်ထိပဲလာဖြည့်စီးနေပါစေငါတို့စီမှာ electron တွေအများကြီးရှိတာဖြစ်တဲ့တချို့မလို့ဖြည့်စီးတယ်ဖြည့်ပေးတယ်ဖြည့်စီးတယ်ဖြည့်ပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့လည်းလုံးဝကိုဘယ်လိုပြောမှာအိုမင်းရင်ရောမှုတွေဆက်ပြည့်စီးမှုတွေဖြစ်ပေါ်အောင်မလားခင်ဗျမဖြစ်ပေါ်ဘူးရောရှာပေးနိုင်တယ်ဟုတ်တယ်မလားတချို့မလို့ဒီညာလဲကျွန်တော်တို့အရင်မှအရေးကြီးတာပဲဖြစ်တယ်ဒါဆိုလို့ရှိရင် antioxidant တွေကဖြည့်မယ်ဆိုရင်ဘယ်လိုမျိုးဖြည့်ရမှာလဲ antioxidant တွေကိုမဖြည့်ပေးခင်မှာအာနောက်ထပ်တစ်ခုပေါ့နော်ခုနကတော့ပြောတယ်လို့မျိုးပဲfree radical ကြောင့် free radical တွေများတယ်ဟာတိတ်ပြီးတော့မမြင်ရဘူးဘောနော်အစိမ်းရောင်ဆိုတော့က antioxidant ကောင်းတဲ့အရာအနီရောင်ဆိုတော့ကမကောင်းတဲ့အရာမကောင်းတဲ့အရာများတယ်ဆိုလို့ရှင် cell cell တွေပျက်စီးတယ် cell တွေပျက်စီးလာတဲ့အချိန်မှာဆိုလို့ရှင် electron တွေမညီမြဘူး atom တွေမညီမြဘူး cell တွေပျက်စီးလာတယ်ဆိုလို့ရှင်ဟာဒီမှာခန္ဓာကိုယ်ကနေပြီးတော့ NCD ယောဂါတွေကူးဆက်နိုင်တယ် DNA အဆင့်ထိပဲဟာဒီစာမျက်နှာကိုနားလည်ပြီလားခင်ဗျတာဆိုလို့ရှင်ကျွန်တော်တို့လို့ရမှာကတိဥ္စာကိုညီအောင်ဟုတ်တယ်မလားကောင်းတဲ့အရာနဲ့မကောင်းတဲ့အရာနဲ့ညီအောင်ဟုတ်တယ်မလားခင်ဗျညီအောင်ဆိုလို့ရှင်ဘာတွေရှိတာလဲဟာနောက်ထပ်တစ်ခုဆက်သွားမယ်ခင်ဗျโอเคဘာလဲအဲ့လိုမျိုးညီအောင်တမမဟုတ်ရင်အဲ့လိုမျိုးအဲဘာလဲ free radical ကိုကျွန်တော်ကကာကွယ်နိုင်ဖို့အတွက်ဆိုလို့ရှင်နီလန်းနဲ့နီလန်းရှိတယ်နီလန်းနဲ့နီလန်းထဲမှာမဆိုလို့ရှင်ပထမနီလန်းဟာဆိုလို့ရှင်တော့သူက reactive defense လို့ခေါ်တယ် reactive defense ဆိုတာက
ตัวอาเชนรับปอนอปลูกเปล่ามามุมนั่นด้วยได้มาโซลูชินอาเป้าเศร้าได้หรือลูกเปล่ามาละโอเคแต่การเป้าเศร้าได้หรือเลยเนาะลาใต้ได้ดูโกโจติมยอท่าได้อารมณ์มิวตัวหันได้ตัวตุ้นเนี่ยได้ตัวเป็นนินี่เลยกูยังเนี่ยมายาวลาได้เฉมากูก็ใต้ไหมอารมณ์มิวเศร้าบีมาใต้ได้หรืออารมณ์มิวปอนออดีโอซากุรีแอคทีฟจีแฟนลูกขอได้นอกจากตะคุสตอมไม่เข้ามาโซลูชินต่อproactive defense โลกขอบาร์ครับเนี่ย proactive defense หา solution ต่อตัวแต่เนียที่มาเป็นมันนี่บุอ๋อ antioxidant อะไรเลย free radical วินลาเดวินลาเด solution เป็นน้ำมาวินลาเดอุ้มมาโอ้เน่าที่มา free radical วินลาเดไซตัดดิชาเนบีโอ้ไซตัดดิชาเนบีอันใหญ่ตัวเนบีโอ้เน่าที่มา free radical ดิวินลาเป็น solution ที่ proactive defense ก็ตัวโอ้เน่าน้ำมาปีตัวบีมาไอ้ดิไซตัดจานี่ได้อย่าดิไอ้ดิไซตัดจานี่ได้อย่ากูตัวบีมาอาศัยอย่างดิโกย่อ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 สูบพี่มาตัวต่อปีหน้าไปพี่เต้อาจารย์ลูก success มองในไหนชิมเอ solution ตอนนี้สนิทหรือเปล่าเข้าใจมั้ยล่ะใส่ตาจ้าในได้ใช่ไหมนี่สนิทแท้กูวินได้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  solution ไปรู้พี่ลาลาเลยตาจ้าลาเลยเข้าใจมั้ยล่ะใส่ตาคุณอาดิย่าลาเลยเข้าใจมั้ยล่ะเข้าใจตาจารย์ลูก proactive defense ลาเลยตุ๊บๆไปตา solution proactive เนี่ยreactive เนี่ยแปลว่าสากะปูก้าวหน้าเลยครับเนี่ยก้าวหน้ารอนนักคู่สลงก้าวหน้าไปแต่เป็นแม่ reactive ก็ตัวตันียาได้มาเป็นนี่เลยกู้เย่อุมาตัวอุปมาณลงน้าณลงน้ามันนี่เลยสุภาษิตณลงเทมามาวินลามาชินตัวมาใต้บูโอ้เน่าเทโอ้เน่านี่หันนี่ไปเล่าที่แบบเจสินเนี่ยเป็นสินนี่หันนี่นี่อารมณ์เยอะตัวนอไอ้ยันมาลีลูชูตัดเด้แต่เป็นแม่ proactive จีแฟนจะรอตัวอารมณ์เยอะมาโฮโอ้ขณะกูเทมาเป็นเนี่ยมาวินลาราเลยกงลงไล่ไปมาใต้ตาแบบเจสินแต่ solution แปลว่าสารุชินาเลยครับproactive blue chain แต่ solution proactive ที่ก้าวไปชิดาเลย reactive ที่ก้าวไปชิดาเลยจุดนั้นสัตว์ตัวช้าไหมครับตีปีโดต้องมีเอาแต่ไม่นับไปชิดาที่กันในปีโดอัปโปแต่ไปมีอะไรมาตีไม่เสร็จที่กันในปีโดเอาอัปไป SOD มอสุรกาซูบาออกไซติสมิวเดตคุณน่ารู้ก้า antioxidant อันย้ายชิดา antioxidant อันย้ายที่มามา SOD ได้เลยชิดา B solution คัทเลย GPX ได้เลยชิดากลูตาไทออนคิวควอนไซน์คิวแทนเดอกงลงบ่เนาะติได้มาชิเดบีโซลูชั่นวิตามิน C A E อกงลงอาซาชิตะพิษมินเนอรัลตัตทุตะเดอกงลงยอติกลูตาไทออนเดควอนไซน์คิวแทนเดบีบีโซลูชั่นวิตามิน C D A D E เดอาซาชิตะตัตทุตะเดหาโซลูชั่นตัวรีแอคทีฟดีเฟนซ์โลกขอเดรีแอคทีฟดีเฟนซ์สุรากาตัวไหนดูเนียมาเป็นนี่เดอะลุงเนี่ยตะจําโลติอะยาเดตะเกโลตุมยากะตวบีมาเปียวเมตุ้มยาเย่ซีกว่าเท่ามาบ่เนาะซีกว่าซีไว้เท่ามาตุ้มยาเย่ปิซีดิกะอ๋อจุนโรเย่ซีมาโซลูชั่นบาเลอะโลเมียวแอนฟรีเรดิเกดิโกกากวยพั่วอะตั่วปิซีตะคู่ชีเดอุปมาตรัว SOD โลมาขอบุสุบาซอ SOD มาขอเบเนอุปมากลูตาไวท์อุปมาอุปมากลูตาไวท์โลขอเดสุบาซอจุนโรซีมาโซลูชั่นกลูตาไทออนโลขอเดแอนตี้ออกซิแดนท์ชีเดโซลูชั่นจุนโรเนลาบิมาไนชีเดเฉยมาปะตุกะไนนาเลSOD ก็ไหนเนี่ยเข้าเต็มละ SOD เนี่ย DGPX ตัวหา solution proactive defense ชีเดพี่เต๋ตาชั่มโลตุยเล่าสองเช็คกูเปียวด่าไปพี่เต๋คุณน่ารู้ง่ะเปียวพูดไม่ตัวด่าตะคู่จ้ารอตะชู่ตัวตุ่ดีก็บาเล่เปียวได้ไปนายชินได้ชิมาไปหาไหนด่าเลยมาตีบูอารมณ์เยอะปะเนาะเปียวชินดาก็ proactive defense สุดาก็ตุยแอนตี้ออกซิแดนต์ตะลงหา solutionคุณอารมณ์อ่ะฟรีเวดิกะไม่ก้าวได้อะอย่าดิอะลงป้องตะทองดิโกอะลงป้องตะทองกูตัวไต่ท่องနိုင်น่ะเว้ยဖြစ်တယ်အဲ့လိုမျိုး reactive defense ဆိုတာကတလုံးတလုံး1 by 1နေနဲ့ငါနဲ့ပဲခြားမယ်အဲ့လိုမျိုးနေနဲ့ငါနဲ့ပဲခြားမယ်1 by 1ပဲတိယောစာလာတိုက်တယ်ဆိုလို့ရှိရင်တေးနှစ်ခုစလုံးအဲ့လိုမျိုးတာလဲပျောက်တာလဲပျောက်ဒါပေမဲ့ proactive defense SOD ထဲမှာပါတဲ့အရာတွေ GPX ထဲမှာပါတဲ့အရာတွေဟာ solution သူရဲ့ antioxidant ဟာ solution တော့လာတထောင်ရောက်နေတယောက်နေချမယ်အဲ့လိုမျိုးဒါ solution မကောင်းဘူးလားကောင်းပါတယ်ကိုယ့်ရဲ့ SOD လဲဒီ proactive defense ထဲမှာပါတယ်ဒါကြောင့်မလို့ SOD ရဲ့ antioxidant တလုံးဟာ solution ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာပြန့်ပွားနေတဲ့အဲ့ဒီ DNA ထဲမှာ cell တွေကိုပြက်စီးစေနိုင်တဲ့free radical တွေကိုအလုံးပေါင်းတထောင်တော့မှအလုံးပေါင်းတတန်း sorry ကတော့အလုံးပေါင်းတတန်းတော့မှတိုက်ထုတ်နိုင်တာပဲဖြစ်တယ်မကောင်းဘူးလားတန်ဆိုလို့ရှိရင် SOD အတွက်လက်ခုတ်တန်ချေချေလေးပါခင်ဗျာโอเคဆက်သွားမယ်โอเคခုနကပြောတယ်လို့မျိုးပဲ
proactive defense ya phu atwat ta long nae a long paw ta tan de ko tai thong nae phu atwat chun do ta ke lo sot ma taw bu solution who ka nei pi do who sura ka world health organization bon ta ba long sai ya che ma ye pai sai ya thana lo kho da pe phit de ai di who the ma tu ko dan ko cha pyo tha de a ya ha solution ta ke lo a lo myo sao de ma pyat si se chin bu khana ko le kaung mun se de atai ye le kaung mun se chin de so lo shin ati nan ne ayuat de a myo pao a nei song 400 gram sa ya me ai di 400 gram the ma a yaung 5 myo ba ya me ai di a yaung 5 myo ma so lo shin orac lo kho de orac bo no orac so ra ka tu ya a shi kaung ha so lo shin oxygen radical absorbent capacity lo kho ra ba phit de ai di ati ayuat the ma pa shi ni de oxygen pamana a lo myo bo no kaung de a ya de ko pyo da ba phit de ဒါပေမဲ့တချို့တချို့တော့အတီးရွက်တွေဟာဆိုလို့ရှိရင်အောက်ဆီဂျင်တွေအများကြီးမပါဝင်ဘူး။ဒါပေမဲ့ပါဝင်တာကပါရည်လေခင်ဗျ။အစိတ်အတော့ဟုတ်တယ်မလား။ဆေးဖြန်းနေလေဟုတ်တယ်မလား။ဒါဆိုလို့ရှိရင်ကျွန်တော်ဆေးရဆေးထဲမှာဝင်သွားမယ်။အော်ဘာလဲမိခါမိခါဆိုတာကမြန်မာလိုကဘယ်လိုပြောလဲ။အော်အန်ဒီယေနာအန်ဒီယေအန်ဒီယေလို့ပဲပြောပါတော့။အန်ဒီယေအန်ဒီယေအရွက်ဟာဆိုလို့ရှိရင်အော်ဘာလဲ all car all rack ဘယ်လောက်ရှိတာလဲဆိုလို့ရှင်သွားမေးလိုက်မယ်ဆိုလို့ရှင် तू ဖြေပါမလားခင်ဗျာဖြေဘူး तू မဖြေဘူးစေးတဲ့တယ်ဆိုလို့ရှင်ကတော့ကတော့တော့စေးတဲ့တယ်ပါတယ်ဆိုလို့ရှင်လေကတော့ကျွန်တော်အပါဝင်အရင်တော့ဆိုလို့ရှင်မြများမေးတယ်ဆိုနေဝယ်မလားမဝယ်ဘူးလားအဲ့လိုမျိုးအများကြီးမပြောနဲ့လောက်ဝါပဲမိမယ်နော်အာမချားဘူးဘူးလားအဲ့လိုမျိုးသွားမမေးလိုက်နဲ့ကြောက်စရာကြီးဟုတ်တယ်မလားခင်ဗျာတချို့လို့ကျွန်တော်တို့လည်းမတိနိုင်ဘူးမတိုင်းနိုင်ဘူးအပြင်မှာသွားပြီးမှဝယ်ပြီးမှစားသုံးမယ်ဆိုလို့ရှိရင်400 gram သုံးဝယ်မယ်အဲ့လိုမျိုးဆိုလို့ရှိရင်ရောရပါမလားခင်ဗျာရပါဘူးရတယ်ဘာမှမလုပ်နဲ့လေတနေကုန်အတီးရွက်တွေတော့ရှာဝယ်ပေါ့ဟုတ်တယ်မလားအယောင်5မျိုးအယောင်5မျိုးတော်တော်များများကျွန်တော်တို့တချို့မျက်နာကဟိုအယောင်5မျိုးတော့မှအဲ့လိုမျိုးဖြစ်ကုန်ပြီအယောင်5မျိုးဆိုလို့ရှိရင်ကျွန်တော်ဆေးထဲမှာသွားပြီးမှဝယ်လေးရှိတဲ့အယောင်ကပါအယောင်ပဲတွေ့လေခင်ဗျာเอออเซียงไปရှိတာလေဟုတ်တယ်မလားအဆင်းအောင်အဖြူရောင်တွေရှိအဖြူရောင်ကမုံငင်းဖြူဟုတ်တယ်မလားတခြားမလို့အဆင်းရောင်တွေအဖြူရောင်တွေတော့ရနိုင်တယ်ဒါပေမဲ့တခြားတော့အရောင်ဥမခရမ်းရောင်တို့ရှာလို့မခတ်ဘူးလားအနီရောင်တို့ရှာလို့မခတ်ဘူးလားခင်ဗျခတ်တယ်ဒါကြောင့်မလို့အဲ့လိုမျိုးစားသုံးနိုင်ဖို့အတွက်လဲကျွန်တော်တို့လုံးဝကိုခတ်ခဲတာပဲဖြစ်တယ်သူရဲ့ခါအော်ရက်ကပုံမှန်နေ့စဉ်နေ့တိုင်းတောက်သုံးပေးရမှာစားသုံးပေးရမှာက3500ခန်းနေ6000အော်ရက်ပေါ်တော့တရက်တရက်ကိုပြောတာပဲဖြစ်တယ်အာ3500ခန်းနေ6000ထိတောက်သုံးစားသုံးပေးရမယ်ဒါဆိုလို့ရှင်အပြင်မှာသွားပြီးမှဝယ်သုံးဝယ်စားမယ်ဆိုလို့ရှင်မခက်ခဲဘူးလားလဲလဲကူကူနဲ့ကျွန်တော်တို့ကတကယ်လို့ကာကွယ်ချင်တယ်တကယ်လို့စားသုံးချင်တယ်ဆိုလို့ရှင် SOT ရှိတယ်လွယ်လွယ်လေးပဲဘာမှရှောက်သွေးစရာမလိုဘူးဘောနော် SOT more ရှိတယ် SOT more ကခုနကတုန်းကသူ့ရဲ့အရှိကပြောရမယ်ဆိုလို့ရှင် SOT more က super oxidase mutant လို့ခေါ်တယ်ခုနကတော့ antioxidant တွေအများကြီးထဲမှာမှာအကောင်းဆုံးထိတ်ဆုံးလည်းဖြစ်တဲ့ခုနထရီကန်ပုံစံမျိုးမှတ်မိသေးလားခင်ဗျာထိတ်ဆုံးဖြစ်တဲ့အရာပဲဖြစ်တယ် proactive defense ပဲဖြစ်တယ်မကောင်းဘူးလားအာတယောက်စားအာအရင်ကမကောင်းတဲ့ SOT လို့ခေါ်တာပဲဖြစ်တယ်ဒါဆိုလို့ရှင် SOT အတွက်လည်းလက်ခောက်တန်ချက်ချက်လေးခင်ဗျာ Okay ပါရီကောင်းတာလည်းဆက်ပြီးမှသွားကြည့်မယ်ခင်ဗျာ Okay အယုံဆုံးပေါ်တော့ SOT ထဲမှာဆိုလို့ရှင်ကျွန်တော်တို့ခြုံငုံပြီးမှပြောမယ်ဆိုလို့ရှင်သူရဲ့ car oric က18450micro ohm mole ပါတယ်သူရဲ့ car oric ပေါ်တော့တကယ်လို့ oric အနေနဲ့ပြန်ပြီးမှတွက်မယ်ဆိုလို့ရှင်တော့9500 oric နဲ့ပဲရှိတယ်9500 oric ဆိုတာကတော့အများကြီးပဲရှိတယ်အများကြီးဆိုတာကဘယ်လိုမျိုးပြောနိုင်တာလဲဆိုရင်ခုနတော့ကကျွန်တော်တို့နေ့စဉ်နေ့တိုင်းတောက်သုံးပေးရမှာကစားသုံးပေးရမှာက3500ကနေ6000အထိပဲဟုတ်တယ်မလားခင်ဗျကိုရဲ့ SOT ထဲမော်ထဲမှာဆိုလို့ရှိရင်9500အထိတောင်မှရှိတယ်ဆိုရင်မကောင်းဘူးလားကောင်းတယ်ဒါကြောင့်မလို့ဗာလဲလိုအပ်တဲ့အရာတွေကိုသူကဖြည့်ဆည်းပေးနိုင်တာပဲဖြစ်တယ်အယောင်5မျိုးလဲပါဝင်တယ်ပြီးပြီဆိုလို့ရှိရင်တိတိပေါင်းတဲ့25မျိုးနဲ့လဲဖွဲ့စည်းတည်ဆောက်ထားတာပဲဖြစ်ပါတယ်ခင်ဗျ Okay SOT ကိုဘယ်လိုမျိုးလောက်တာလဲဒါမိတ်ဆိုတို့လုံးဝကိုတည်တင်းတဲ့အချက်ပဲဖြစ်တယ်ခင်ဗျSOT တပလင်းဖြစ်ဖို့အတွက် SOT မိတ်ဆွေတို့တောက်တုံသွားတဲ့အဲ့ဒီတလုတ်စာဖြစ်ဖို့အတွက်ကရက်ပေါင်း180ရက်ပေါင်း180အချိန်ပေးပြီးမှ SOT ကိုထုတ်လုပ်လိုက်ရတာပဲဖြစ်တယ်အဲ့ဒီရက်ပေါင်း180ထဲမှာမှအရင်ဦးဆုံးအသေးစိတ်မသွားခင်မှာ
มีจีจีเนี่ยเย็บปองเตียชิเสถมามาปนไปปนไปเปลี่ยนไปมาเควทาราเลยตีตีได้ดูดีปาจาราขมยาปนไปเลยขมยาตรงไปไอ้ที่ตรงไปเนี่ยมาปนมาไปก็ปาลอยาราเลยที่พักกับเสจีบ่าวปนมาไปก็ปาลอยาราเลยที่พักกับเสจีบ่าวตู้ดีอาไปก็ปาลอยาราเลยขมยา ตัดยาไปก็ปลาลอยาอะไรขมยาแต่ชอบเปล่าปรมาไปเลยเป้าหน้าเป็นตัวยาไปเลยเป้าหน้าเป็นตัดยาไปเลยตัดยาตัดเฉยเป้าหมดเขาเดี๋ยวมาขมยาโอเคที่เราไม่ตีบูสโลชินออกมาจุดนั้นอันนี้ยาวหน่อยบีตีเดสโลชินอันนี้ยาวหน่อยมาเป็นพิเศษแต่ชอบโนตีชาลีอายุสูงสายปีนอนน่าท้องปีพูไม่สุดทุกคนเลยเปล่าจ้าเช่นเนี่ย อายุสองปีนอนจุดนั้นปรมาอุสงหาสโลชินตัวตุยเอออเร็กซ์ก็ปนอคุณอะไรงะออกซิเจนออกซิเจนเรดิเกกุตุออโต้พุออตเวตตุยเอออเร็กซ์เตตุพุออตเวตจุดนั้นปรมาอเฉยมาลอยาดาเป็นพิเศษปรมาอเฉยมาลอยเตเฉยมาสโลชินอตีอายุตยางนั้นสังงามิโยกุตุรุกาเย่เฉยปีมาอยู่ยาเดอตีอายุตยางนั้นสังงามิโยเย่เฉยอยู่ปีเดเฉยมาสโลชิน อายาวงามิโยเลยไปยังไม่ปีปีสโลชันอันนี้อายาวงามิโยไปได้อตีมามาไปเลยอยากตันนิมาตัดเจงไปลีอาตีมาตัดเจงไปตีได้อตีมิโยพิเศษอารมณ์มิโยเจ้าผู้รู้มิโยมาหอบบุเจ้าผู้จะรอไปเฉยซ้ายไปเฉยตีตีเขาเดิมรักมิยาแต่ไปแม่ที่ SOD ที่มาปาชินเนี่ยอตีป้องหาสโลชันตัวอตีกงลงหาสโลชันอตีอายุเด็กกงลงก็ลีอาตีมาตัดเจงไปตีได้อตีมิโยกูตุรุกาอยู่ท่าราไปพิเศษ BB solution okay ti ati di pawin ne bonom BB solution ati di ko ti o the ma the de o lu be pyo ma la myama lu a blu pyo le c okay c man ne c c the ma the ya de ti c the ma the de chein ma solution ti o the ma the de chein ma solution tu a ye de the ya de ai ye ka san mun lek ye kan ka ni pi lo tu san mun lek ye kan ma khat chin de ne ya khat da ma ho bu tu ya a yin a mi ka ni pi lo twa pi ma yu la de pi phit de san mun lek ye kan ka pe nai ga ma shi da le solution taiwan nai ga ma pe shi de taiwan nai ga ma san mun lek ye kan ka ni paun 400 shi ni pi tu ya tat tan นิปอง 400 ชื่อนี่ได้ยีหา solution ตัว pH level ก็อย่างนั้นมากำหนดเนี่ย pH level กำหนดเนี่ยสุดก็ตบเอาว่าสิ่งยีรูปเปล่าไปพิเศษจนเราสัตย์เทมาลาบีมาสิทธิ์เท่าเสียมรูปเป็นเนี่ยแต่เช่นสินเจ็บปีตาตบเอาว่าจะยีได้ไปพิเศษแต่ฉะนั้นเอริสันมุลเลยยีกันการนี้พี่เราอยากได้ยีรูปตรงเส้นทางเนี่ย BB solution คาเมซารีลูกขอได้ติดตาติดตาหา solution เนี่ยยูยูติดตาตรงทางเราไม่เข้าบู กูป้องชินได้ติดตากูตัวป้องอารมณ์มีโอ้ที่มาตัวป้องยาดำมาหูบูยูยูติดตาดิเป็นมาตรงไปเนี่ยตัวยันนำไปหาสโลชินคาเมซารีลูกขอได้ติดตาเซฟผ่าหุ่นได้ติดตากูตรงท่าดาเป็นชิดเดอารมณ์มีป้องได้เฉยมาเซฟผ่าหุ่นได้ติดตาถึงกูเลยตรงเส้นได้เฉยมาสโลชินป้องได้เฉยมาสโลชินเลยไปเอาสิบบาทจิคาเชอร์เทคนิคลูกขอได้เชี่ยวบ่เนาะไปเลยเตยโยตรงเส้นดิเตยโยตมาต่อดิเย่ กูท้องดิให้มามาเชี่ยวยูอย่าสั่นได้เทคโนโลยีดิกูต้องใช้ทาราไปพิเศษแต่ชั่มโลมาเก้ามูลค่าเนี่ยอารมณ์มิวโลกดาพิเศษแต่ชั่มโล SOD อันไซน์เลยตัวว่าเสร็จตัวเย่ออร์เรกประมาณนั้นเลยตัวว่าเสร็จไปพิเศษเขมีประมาณบางก็เช่าเสียต้องยาราไปพิเศษแต่กูเย่ตั้งเงี้ยชิ้นเดียกูเย่ตอนไลน์ดิกูเปียบเปียบเป็นไม่สูรุ่ยไม่สุดทุกสินสัตว์ชิ้นละเสียจีเดียสวากูตุลุเปียวมาละเขมีมาเปียวเราบูเขาเดิมละ กูยังต้องไลน์ดิกูยังแน่ว่ากูกำลังกูจ้าเลยสักสักมอยพีซีเท่าไหร่ชิดชิมยันโน้มบุรีปอบเป้าหลานไหนเนี่ยสักสักมอยพีซีกูชิดตัวไหนเนี่ยอารมณ์มิวชิดใจตัวได้เฉยมาสโลชินอัพไลน์กูใจใจพีซีตรงไหนไปเข้าเดิมละต้องไลน์กูใจใจพีซีตรงไหนไปเข้าเดิมละสักสักมอยกลุ่มนี้มาลูดิกูเทงเด้งเดย์สุดละกันอัพไลน์ยังยันอ่ะช่อช่อลีเน่เลยเทงเด้งลงมายาบูเข้าเดิมละ อ่ะเปียวเปล่าที่ไปเปียวด่ากันในบุษีเปล่าที่ไปเปียวด่าต่อในบุษีกูยังต้องไล่เจนชิมาเจมาเลยเข้าเดิมละแต่ไปไม่ success มั้งเว้ยบัลเล่ซิสเต็มนี่สนิทเดทเทมามาที่ซีดีเนี่ยกูยังต้องไล่ดีกว่าเทงเต็งลุยยาราไปพิเศษเข้าเดิมละขมยาแต่จำโลแล้วเขาเต็นเจเจเลยตีบิลุยยาบาร์เดมเช่าเสียปีต่อปีคุณอาดงอาชีโยทงเนี่ยเราท่าละน่าจะเช่าเสียลามขมยา นอกจากเช่าเสียตู้เดียวไปหาโซลูชันตัวสเตนเลสสตีลที่มาเปลี่ยนได้พี่รอกลุ่มดาซิสเต็มบ่นอกลุ่มดาสันนี่เนี่ยลาบีมาเทิงเช่าเดกลุ่มดาสันนี่เนี่ยเทิงเช่าท่าระพิเศษแต่จำโลจุดนั้นปุ่มแม่อะไรปุ่มมาอัตตาง่ายดีไปพี่อัตตีอยู่ที่วันดีโลกได้เฉยมาโซลูชัน
ยาดีอู้ตู้อเปียงเลยอย่ากุยเยวายเดกุยเยอตางาเดกุยเยนัดแต่อย่าเดก็อย่าตามเปียงเลยตัวบุลาแต่ไปไม่เดียวสัสรุษยาดีอู้ตาเอดีพิเศษบูดีพิเศษกุมตาสิสแตมเนี่ยเทนโชว์ท่าดาพิเตตชมลงลงว่ากูอย่าตาตมิวเทเบเน่พี่พี่สรุปเลยยันละตมิวเทเบปอกเอากุมตาสิสแตมกุมตาสนิทเนี่ยต้องท่าดาไปพิบาร์เลยขมย่าแต่ชมลงเอลูมิโลกได้เฉยมาสรุปอตีอนันต์สรุปเลยเจ้ากงบีเจ้าพี่พี่สรุป S O D N sign ดีกันเลยตัวว่าล่ะสิเดย์ Orex กูดีกันเลยตัวว่าล่ะสิเดย์คุณอารมณ์อ่ะพี่โอตลูมิเวติโอสัชโร N sign เยอะประมาณน่ะติโอสัชโรสกคุณอารมณ์อ่ะตัวเยอ Orex กูเยอะประมาณน่ะแบบพี่เต๋อแต่ชมลง N sign ก็ D N A อสินที่ตัวไปเลยพี่สูบไปไหนเนี่ยRX ก็เลยตุ๊ดๆไปกูเยอะจังมาเยอะกูก้าวสีราไปพี่เต๋อไอ้ลุงมีบ้านอ่ะตุ๊ดยาเยอะป้องชอบเสตาสโลชินเชี่ยวทงเลยเล่าท่าเด้คิดมีสันติได้กุมตาสันนิดเดินเลยทิ้งชอบท่าเด้สโลชินมาก้าวมุล่าก้าวเนี่ยน่าจะตุ๊ดๆสตอมิกมีตัดยาเส้นหาสโลชินตัวมีมีไปเลยสิ่งที่มาติดในใจเลยไอ้ที่ไอ้ยาพี่ตาลาไอ้ลุงมีบ้านอ่ะตัดยาตัดเส้นมาสโลชินมาลูอัตเต้ S O D N sign มาลูอัตเต้อายาดิตัดดิโกเพชาปีดาแบบพี่เต้อุมาแอลกอฮอล์อายาดิแอลกอฮอล์ดิบิบิสอาเซ่เต้าดิอายองดิอาสุนทินดิอาชามาลูอัตเต้ตัดดิโกเลยตุกาตัดดิอาเซ่มาเพชาปีดาแบบพี่เต้ยับปองชอบเซ่ดาวมาแต่สโลชินกัวยงจีเซ่ชาสันเน่ต้องเซ่ลูมียาบุลักมียายาเร่ตีโอซากุยเย่ตองไลน์ดิโกตัวปีเป็นเปียวปีจี success มอกาเปล่าที่ดาวมาคัสตอมาดิโกเกยูไซต์ตาเลยกูกูแตงกูจำมาตีชินไหนบุลักมียาที่ชี้ไหนเนี่ยแต่ชมลง success มากลุ่มดีไปชี้เนี่ย success มาเอพีซีอัตวันเลยน่าจะตัดเฉยอายาไปอาโพสุปัสสันละก็ตัดเฉยเฉยเลยโอเคแต่ชู้แต่ชู้ตัวตุ่ดีกับพี่เลยแม่ทีนี้คิดมา solution คุณอารมณ์กับพี่ตัวลุ่มอยู่แม่แต่ช้าเราอายาวเดี๋ยว solution ต้องใช้อะไรเลยกูมาบอกอาเซียนอ่ะพิวยาวเดี๋ยวใช้อะไรเลยกูมาบอกแต่ไปแม่ success มากลุ่มดีมา solution fight to nutrient day fight to nutrient สุราคาแต่บอกว่าติดตีกันในปีโดยาชิลาเรจะมาเย่ไปสั่งยาเท่ากูเท่าปั้นปีเดติดตีวันเด็กกูไปเปล่าไปพี่เดไอ้ที่ติดตีวันเด็กก็ไอยองหาสูตรชิ้นขยันยองเนี่ยอันนี้ยองกันในปีโดตัวแม่ยาชิลาเรไอ้ที่ขยันยองเนี่ยอันนี้ยองเด็กกูลงเล่าแต่ประมาณนั้นดิพี่ป้าเอาลงเล่าแต่ประมาณนั้นดิซาตงไหนเอาสักสมก้าไอ้ยินน้องหาสูตรชิ้นโด S O D เป็นแต่แม่อากูจะรอ S O D มอแล้วถ้าพี่สีงามอยู่เจริญปีโดทัดเทไปท่าราไปพี่บาร์กมีอายุน้อยแต่ยานาเซมิโอแต่ยานาสังอามิโออะไรมิโอปะเนาะแต่ยังนาสังอามิโอให้มามาปารีไททาร์อะไรโซลูชันแครนเบอรี่เดทไททาร์เดมอลเบอรี่เดทไททาร์เดบิสุริสเมรี่เดทไททาร์เดเรสเบอรี่เดทไททาร์เดแบล็คแครนเดทไททาร์เดอันนี้อายาเดียร์โซลูชันจุดโน้ตเชนลูเปียวไม่โซลูชันต่อเปียวลูยาเดแต่ก็มักม้อนนะมักม้อนเนี่ยมาลูบลูเปียวเลยกูซาร์เดใช่มาสุปัสสัมนินิยองยี่พี่ตัวอะไรเลยฮะไม่ยันดีมาฮบูซาโรซาพูดเด็กเขาเด็มละเขมยาอันนี้เอาสูบิวอันนี้เอาโซลูชันชินเดไปเลยติมิโอขยันเอาอันไม่เอาพี่ตัวได้ใช่ไหมโซลูชันมาโชว์บุล่ะไอ้ดีอดีเป็นไอ้ดีอดีเดี๋ยวเลยเทท่าเดี๋ยวพี่โซลูชันเลยตัวเราไม่แม้จะตัวมีพูดในจะมักวูก็เชนลูเนี่ยมาลูบลูเบลเลยมาติวกูขายติดตามมาโซลูชันไอ้เย่นมาปอดอ่ะไอ้ดีไอ้ยาเลยตุมยาก้าว่าที่มาเทพิมาลายาวเนี่ยเลยเอลเลอร์มิวไม่สุดตัวพามาชีลามาติวขมยาปมันสุดตัวอวายาวแต่ไม่สักฮะชีลาขมยาซาพูดได้รู้ได้เลยชีเดสุดและเลทองชิบาองอายะชายาขดาตัวแต่ยาตีมาสอรี่ตัวลียาตีมาตะขาไปตีได้อตีมิวตีได้สุดลุชินปุ๊กตาเลยอายะน้ำมาเลยกูดังขนาดเลยเนี่ยตะเย็ดเนี่ยมาจ่อเอลเลอร์มิวแต่พี่แม่เอลเลอร์มิวซาตรงไหนพูดชาร์โรชโนก้าsuccess มากลุ่มนี้มาสุดลุชินเทคโนโลยีที่ต้องช่วยท่านอับชิดเตะชมลกูกูแตงกูจ้ากันเลยยาละถิ่นเนี่ยลียาชีสีเดกูเยจะมาเยอะตัวเลยก้าวมุ่งสีเดสุรุษิมก้าวมุ่งละก้าวมุ่งเนี่ยโอเคน่าจะตะคุสตัวไม่ขมยาปีขันนี้นี่บาบีแต่ชมลไม่สุดตัวตัวไม่มากันเลยที่ชีท่าเรือตายไหมคุณอารมณ์อ่ะพี่ตัวลุ่มอยู่แบบเซลตีรีปารีสุรุษิมตาสุยินไอ้ที่อาศัยเต่าดีกากูขนาดกูเยเทมาเปิดกันในบิดอตัวบีมาเผชิญไปละเลยปมแมนไฟตัววิ่งเต่าเดสุรุษิมไฟตัววิ่งเต่าเดสโลชินจันโอตั้งสินค้าได้มาตัวพี่มาแผ่ไปเดียวเขาเดมล่ะแต่แม่ S O D เต่าเดสโลชินไอ้ที่มาเก้าแต่อาศัยเต่าเดดูตัวยี่อพิษยี่อพิษเปลี่ยนเลยพี่รอเป
ပြောင်းလဲပေးနိုင်တယ်ရေအဖြစ်ပြောင်းလဲပေးနိုင်တဲ့နေရာမှာဆိုလို့ရှိရင်ခန္ဓာကိုယ်ထဲကိုအသားရေလဲလာပစေတယ်အဲ့လိုမျိုးအသားရေလာပတဲ့အချိန်မှာဆိုလို့ရှိရင်အာဗာလဲအသားရေလဲကောင်းလာတယ်အသားရေချမ်းမရေတွေလဲကောင်းလာတယ်ဒါကြောင့်မလား SOD တောက်တဲ့တူတိုင်းအရေးအချောင်းတွေရောအသားအရေးတွေရောပုံမပြီးတော့ဆုဆုလာပစေတာပဲဖြစ်တာပဲဖြစ်ပါတယ်ခင်ဗျာ SOD မတောက်ချင်ဘူးဆိုလို့ရှိရင်ဒီအသီးတွေတောက်လို့ရပါတယ်အာဒါကတော့အာဗာလဲကွန်မြူနီကနေပြီးတော့ product expected ပေါ့နော်ပစ္စည်းအကြောင်းချွမ်းကျင်တဲ့သူတွေကသူတို့ကိုယ်တိုင်ကိုကြောက်ဩဥပမာအာတရက်ဩဗာလဲငါပြောတီးစီမှာဆိုလို့ရှိရင်အာဘလောက်တောက်မှဘလောက်စားမှအာသူရဲ့ခါဩရက်ကဘလောက်ရမှာလဲဆိုပြီးမှအဲ့လိုမျိုးသူတို့ကရှာဖွေစံစားမှုတွေကိုလုပ်ပြီးမှအာပုံထားပေးတာပဲဖြစ်တယ်တပ်ပုံရိုက်ထွန်းလို့လည်းရတယ် SOD မရမတောက်ချင်တဲ့သူတွေအတွက်စီတယ်မှာတော့ရှာဝယ်ကြတာပေါ့ဟုတ်တယ်မလားအာပတ်စံနေလဲအမြိုင်းမကုန်ဘူးလားကုန်တယ်တီးမွေးတီးမွေးလို့អော်ရောင်းနေတဲ့သူကစေးပေါ်တာမဟုတ်ဘူးဟုတ်တယ်မလားအာโอเคအဲ့ဒီတီးမွေးမှာမှကျွန်တော်တို့မတိနိုင်တဲ့အရာဟာဆိုလို့ရှိရင်ဘလောက်ထိတာမှသူတို့စေးဖြန်းထားတာလဲသူတို့ကျွန်တော်တို့ကမတိနိုင်ဘူးဟုတ်တယ်မလားခင်ဗျာโอเคဟုတ်တယ်ဒါကြောင့်မလို့အာဒီအရာတွေကိုသွားပြီးမှစားသုံးမဲ့အစား SOD ပဲတောက်မကောင်းဘူးလားခင်ဗျာဒီနေ့ကစား SOD တောက်မှာလားတောက်မှာလားခင်ဗျာอ่าตอมเเม่ตอมเเม่ซะลุษินดอติอัจฉะติโกยาชิมาเป้ผิดเด SOD กะตุยะคาออเรกเป้ยาชิปี้ไหนนามะหุบูแอนไซน์ตะมิ้วเดเป้ตัวผิดซีปี้ไหนนามะหุบู SOD มอ SOD แอนไซน์ฮาซะลุษินอาซาลันจองเลตัวปิ้วสุปี้เดอ่าอะเซ็งหยองบ่เนาะอะหยองงามิ้วปาชิเนเดอะหยองอะเซ็งหยองกะอาซาลันจองอ่าปิ้วซะลุษินอวายองฮาซะลุษินเนี่ยลงป้ายสายยาอ่าไอ้โหลမျိုးเหล่มหยองอวายองอุทุๆเว้อ่าอภิยองဆိုလို့ရှင်အယိုးပိုင်းဆိုင်ရာခရမ်းရောင်ဆိုလို့ရှင်အုံနောက်ပိုင်းဆိုင်ရာအနီရောင်ဆိုလို့ရှင်နှလုံးနဲ့သွေးကြောပိုင်းဆိုင်ရာ SOD မောကပြုစုပေးတာပဲဖြစ်တယ်မကောင်းဘူးလားခင်ဗျာကောင်းပါရဲ့ကောင်းတယ်ဒါကြောင့်မလို့အာဘာမှအပြင်ကအရာတွေရှောက်ပြီးမှသွားတောက်သွားစားဆံမလို့ဘူးအဲ့လိုမျိုးပေါ့နော်โอเคနောက်ထပ်တစ်ခုဆက်သွားမယ်ခင်ဗျာနောက်ထပ်တစ်ခုဟာဆိုလို့ရှင် Success Mock Company SOD ဟာဆိုလို့ရှင်ဒီလောက်ထိတော့မှကောင်းနေပြီပြီးပြီဆိုလို့ရှင်လည်းနိုင်ငံတကာကနေပြီးတော့ထောက်ခံချက်အမှတ်တစိတ်တွေလည်းရထားတယ်ဒါကနေဒါနိုင်ငံကနေပြီးတော့ရရှိလာတဲ့ထောက်ခံချက်အမှတ်တစိတ်တွေလည်းရှိတယ်ပြီးပြီဆိုလို့ရှင်လည်းအာဗာလဲရွှေရောင်တစိတ်တွေရောအကုန်လုံးပေါ်တော့အဲ့ဒီထဲမှာအများကြီးပါတယ်ဒါကြောင့်မို့ကိုပြန်လဲပြီးတော့စားသုံးရောင်းချတဲ့အချိန်မှာတမမို့ရင်စားသုံးပြီးပြန်လဲပြီးတော့စီးပွားရေးချဲ့ထွင်တဲ့နေရာမှာဆိုလို့ရှင်ယုံကြည်စိတ်ချစွာနဲ့စီးပွားရေးချဲ့ထွင်လို့ရတာပဲဖြစ်ပါတယ်ခင်ဗျာโอเคနောက်ဆုံးပြပြချင်တာဟာဆိုလို့ရှင်တော့ SOD တပလင်းဟာဆိုလို့ရှင်ဘယ်လောက်ကြလဲခင်ဗျာဟာတထောင်60တကမမ်ဘာစင်းတော့တထောင်190ကို45ရက်နဲ့လာပြီးမှစားကြည့်လိုက်ပါခင်ဗျာဘယ်လောက်ကြလဲလို့ကနန်းတက်ဆက်ထုတ်လို့ရပါတယ်1190ကို45ရက်နဲ့ပြန်လဲပြီးတော့အစာလှုပ်ကြည့်လို့ရတယ်ပေါင်းလို့မြောက်စာအစာပနပတ်လဲခင်ဗျာ66အာချာရင်တော့ပြီးမှဝယ်သုံးဝယ်စားမယ် solution တစ်ခွက်ကိုဘယ်လောက်လဲ20စားလို့ကောင်းတဲ့အရာတိုင်းလဲကောင်းတာမဟုတ်ဘူးဟုတ်တယ်မလားအာစားလို့ကောင်းတဲ့အရာချင်းတူရင်တောင်မှလဲသူရရလက်ကလည်းမတူဘူး SOD ကစားလို့မကောင်းဘူးလားအရာတာရောမကောင်းဘူးလားကောင်းတယ်ဒါပေမဲ့ success mock ကနေထုတ်လို့လာတဲ့ SOD က20ပတ်ကြော်ပဲရှိတယ်တရက်စာကိုဒါကြောင့်မလို့ဒီနေ့မှစဉ်းစားကြည့်လိုက်တရက်အဲ့ဒီ employ ကတော့အဲ့ဒီ M တင်းငါတုံညတာမှကိုရင်ကိုချသွားပြီးမှဝယ်သုံးဝယ်တောက်တာပဲဟုတ်တယ်မလား12ပတ်ပေးရတယ်ဟုတ်တယ်မလားခင်ဗျာအပြင်မှာဆိုလို့ရှင်ခြာရင်တစ်ခွက်ကို20 30သွားပြီးမှဝယ်တောက်ရတယ်ဟုတ်တယ်မလားခင်ဗျကော်ဖီ30 40 60သွားပြီးမှဝယ်သုံးဝယ်တောက်ရတယ်ဟုတ်တယ်မလားခင်ဗျ Success Mock Company ရဲ့ PC ဟာဆိုလို့ရှင်ခုနကတော့မိတ်ဆွေတို့ကိုအဲ့ဒီ26ပတ်ပဲ26ပတ်ဆိုတဲ့စေနှုန်းနဲ့ရရှိဖို့အတွက်ရပောင်း180လဲ30ရတယ်တိပောင်းလဲအမျိုးစုံလဲရှိတယ်ဒါဆိုလို့ရှင်အယဲနဲ့မှမတန်ဘူးလားဝဝကွဲကိုတန်တာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ကိုယ့်ရဲ့တောင်းလိုက်တွေကိုပြန်လဲပြီးတော့ပြောပြလိုက်ပါ success mob ပစ္စည်းကစေးကြီးတယ်ပါညာတကကွကအဲ့လိုမျိုးကိုယ့်ကိုယ်တိုင်ကိုချက်ကပေါင်းလို့မြောက်စားလို့ပြကြည့်လိုက်ဟုတ်တယ်မလား success mob ပစ္စည်းကစေးကြီးတာမဟုတ်ဘူးညီလေးညီမလေး
success more PC has a lotion. Say no to that one, eh? Yala, a chichi yassi, the PC mio bepite. Hello, mio. That's a mom, Macaula come up. Juno Yongi there. The Gelo may say do that. Success more company, eh? Tolo Tare, SOT more Google than Gojale, Tosere. Do ye count to Yala de Gule, Asa, Pale? A day say let Tishi Tame. Now, so one of Google than Gojale, Pianle, be on Yawi, me, Pianchi, me. Go ye down like delay. Chuanjin Lame solution, Juno Yongi there. Go ye network tema solution, SOT. The long bay way to our Mio Mahobu. The Yago, a long bound, the ya, alumu, where Toma Pepite. May Sudo since Archie like, Chacha counts on him, Mama, Turia the Chapite, Chacha counts on him, Turia the Chapite, Eddie Ballet, Sawe do Sado, say Ushiame, a baby solution, Tadia the Chapite, Talama, a chain don't say, Miawe Tamu, the solution, Google and go chap, then let it all. Since I like Google and go chaka away, you saw don't say out sheep there, Subaso. Eddie say out, tell my ma. The yaku, no SOD. Say long lao pay way, Taku to go and go chata, puye, yam puye. Alumio, PV, SOD, the long yap, PV, kaplao ya like me up. Say long solution. A yaw say out sheep there, solution. Not down PV. No, not down PV. Throw the yaw chin si gane, be raw, throw ya pout there, say, umashia, mabioa deo. The Yao Chin Sika Pauta say Ushi de Solution, Eddie Pauta say Uga, a Uta Yam, a Pitabula. SOT, the Yao the Long Bayway, Dwao. No, the Yao the Long Bayway, Dwao. The Long Gunaya, PV. Say Low Solution. The Gelo, are you a Lotaya Solution? PV de Matabula. The Yao Go, a Lotaya Women, or a Long Say Long Women Solution Go. Susuba SOT, a Long Batatama Pitabula. The Long Gunaya, say Low Solution. Natown, alone the yard solution. Alone the town solution. Nothing. How they say, who's he gonna be all? Natown, the barita may. Baby solution, through the yard chin, he gonna be all. How they say, who gonna be all? Nothing, that may solution. Oh, Taimunga, S. Odinele. Lad, I like my grand elite. Double grand elite. Triple grand elite. Pima, baby, back me up. Tarong. A ye at the bed chair twin yard, did it? No, Saddam to Hendon and Nima, not by champion, let me not Tim Dabi me, a Google Tango, a year to a chair to a baby solution, also chair to a Tarong. This is the Mube, she did a mess to since Haji like. Fight to we let to a lame solution go. The Gelo, fight to we let to a lame solution go. Nuchika let to a lame solution go. I'm Naji, my Pito Abula. Pito, Nanga let them be my chair lame solution go. The channel success more company. Low below, oh, Jino Jama, Malo Chinobu, say Gonde, say Ange, Alumu, Lolo be my tatuare to the Palo to Alo Male. Since I look, my yah, hold them la. Ah, the channel, Kuya can come, Mugum, Minda, Pepite, Tabe, Dinema solution, the Akanema, Yoni, Ludi, Alonio, Walk and Roger Hema, Jishu Nichare, SOD, Amnere, Tau me to the Along, Atoyo. Kuya can come with a computer in a lakota de Chichele Tibelo Yabar Kamiap Macamula Dinema Nale Dobby Lakmiap Nale B solution Nale Dobby solution. I may appeal in a little lochine. Lochin Lakmiap Lassam Pisido Mapala, the Mel Kunarongaro, a Piwaro P. Pedro Bibi. The Machina Lakmiap. Let's on busy my barbane, go to go to a maple lady, loaching la. Sisiara, Bob, and let me on yaw, we are there to go. Hold them la. Go. Not how many are. Go. This is the Choa Saudi Land Navy. Okay, the Choa Saudi Land Navy. Saudi Lo Yabare, Bam Piwang. Okay, go. SOD, a chong. Dinema, Tishi Nale, the Bob Bow to a piece, red to the lady. Go, Yoji Moody, Apiwa, she de. Alumiobono, she de solution. Eddie Ludico. Group Tema, Miawi, Dechema, Eddie Ludico, Bep, and Lepido Miawi came, Tamamoye, DC, a champion, Lepido train up, Chitechema, Chinoco, then go to apply assisting the time, Bimbido, apply assisting a Pawin, Mesu Doko, then Lepido, Eddie Ludico, then Lepido, DC, a pint 20 on a day say, Patu, so be ma, Patugaro, Nutina, a pint, Patugaro. Ballet, Podicia, a pine, but to got all growing more a pine, so be mapped and let me know. Wait home, Eddie Ludico, Macamula. Eddie assisting Chai Lakamia.
nutrient အပိုင်းမှာပါဝင်ခြင်းတဲ့သူတွေဆေးအိုင် body ချာအပိုင်းမှာပါဝင်ခြင်းတဲ့သူတွေဆေးအိုင်ခုန growing more အပိုင်းမှာကြံ့ကျင်ခြင်းတဲ့သူတွေဆေးအိုင်အကုန်လုံးပါပဲ okay ဟုတ်ပါပြီအကုန်လုံးဆိုတာထက်ပေါ်တော့3ယောက်ကိုဖိတ်ခေါ်ခြင်းနဲ့အော်3ယောက်ကတော့မမျှတာဘောနော်အရင်ဆုံးဒီဖက်မှာကျတော့ main ကလေးတယောက်ယောက်ချားလေးတယောက်ဒီဖက်မှာ main ကလေးတယောက်ယောက်ချားလေးတယောက်ဒီစီအချောင်းကိုကိုတိုင်ကိုချကိုကိုကိုအာဘာလဲစစ်စေးခြင်းနဲ့ကိုရနားလေမူတီကိုစစ်စေးခြင်းနဲ့အမေဖြေတွေလှုပ်ခြင်းနဲ့ဆိုလို့ရှိရင်စင်မြင့်ပေါ်ကိုတက်လာပေးဖို့အတွက်ဖိတ်ခေါ်ခြင်းပါတယ်ကေလာပါဘီတယောက်တော့လာပြီအာဒီဖက် main ကလေးတယောက်လို့တည်တဲ့ main ကလေးဟုတ်ပါကယောက်ျားလေးတယောက်အာโอเคမင်းကလေးလာပြီလာပြီလက်ခုပ်တန်ချေချေလေးပါခင်ဗျာအာဟုတ်ကဲ့ပါယုံကြည်တယ်နော်ပနယခိုင်နှောင်းလဲတရားရခိုင်နှောင်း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 အာ SOT ပုံမှန်တောက်လားတောက်တယ်တောက်တယ်ပုံမှန်တောက်ပါတောက်တယ်လို့ပဲပြောတောက်ပါတယ်မိတ်ဆက်တို့ရောတောက်လားတောက်မယ်လို့လည်းပြောလို့ရရနော်တောက်တယ်နဲ့တောက်တောက်မယ်နဲ့တောက်တယ်လို့ပဲပြောမတောက်ဘူးလို့တော့မပြောနဲ့โอเคရနော်အာโอเคဟုတ်ပြီဒါဆိုလို့ရှင်ပြန်လဲပြီးတော့ကိုကိုတိုင်ကိုချဒီနေ့မှာရလာရတဲ့ပညာရက်အာနည်းနည်းလေးပေါ့နော်ကိုကိုတိုင်ကိုချအထူးအဆန်းဒီနေ့မှာအစ်အဆန်းပညာရက်လေးတွေကိုနည်းနည်းလောက်မျှဝေပေးပါအောင်ကျွန်တော်ကတော့မမေးတော့ဒါပေမဲ့မိတ်ဆွေတို့အားလုံး၄ယောက်စလုံးကိုအပ်တော့မီတင်းပြန်ပြီးမှလှုပ်ခိုင်းမယ်လှုပ်ခွင့်ပေးမယ်အဲ့လိုမျိုးပေါ့နော်โอเคလားโอเคဒါဆိုလို့ရှင်၄ယောက်စလုံးအတွက်လည်းလက်ခုပ်တက်ချေချေလေးပါခင်ဗျာဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဒီနေ့မှာဆိုလို့ရှင်ဒါ product 20အကြောင်းမှ SOD အကြောင်းကိုလာရောက်မျှဝေပေးသွားတယ်เนาะ leader ကြီးကိုစိုင်းရန်လင်းကိုအရင်တည်းမှကျေးဇူးတင်ပါတယ်ဒီနေ့မှာဆိုလို့ရှင် SOD mall ကတော့ success mall CY ဆလုပ်တဲ့ကပေါ့เนาะဒါ SOD mall ကကိုယ်တိုင်လည်းကြိုက်တယ်ဘာလို့လဲဆိုလို့ရှင်ဒါကျမ်းမာရေးအကြောင်းလည်း success mall မှာဝင်လာတာလည်းဖြစ်တယ်ပေါ့เนาะခေါင်းအရင်ကြိုက်တဲ့သူတယောက်ဖြစ်တယ်လေးလောက်တိခေါင်းကြိုက်တယ်ဒါကြောင့်မလို့အရင်တော့ဆိုလို့ရှင်တော့ဒါSuccess mode နဲ့မတွေ့ခင်တော့ကဆိုလို့ရှိရင်ခေါင်းကအပြင်းအထန်ပေါ့နော်ခေါင်းနောက်ကချမ်းအရန်ကြိုက်တာဖြစ်တဲ့အတွက်ကြောင့်ခေါင်းထဲမှာအဲ့လိုမျိုး brain tumor တွေပါတယ်အဲ့လိုမျိုးစိတ်ကထင်တာဒါကြောင့်မလို့ပေါ့နော်ကိုကတက်ဆိုးမရှိဘူးလို့လည်းခံစားရတဲ့သူဖြစ်တယ်ဒါပေမဲ့ Success mode စီးပွားရေးနဲ့တွေ့ပြီးတဲ့အချိန်မှာဆိုလို့ရှိရင်မထင်မှတ်ပဲပေါ့နော် SOD mode တောက်တဲ့အချိန်မှာ15ရက်လောက်နဲ့ပဲအဲ့ဒီ6လလောက်ခံစားနေရတဲ့ခေါင်းကြိုက်တဲ့ဝေဒနာတိတိတတနဲ့အဲ့လိုမျိုးပြောက်ခဲ့တယ်ပေါ့နော်အခုချိန်ဒီလဲခေါင်းအမြဲတမ်းမကြိုက်ဘူးဒါကြောင့်မလို့ SOD mode ကိုတော့အရန်အရင်တည်းကလည်းအများကြီးမသိပင်မဲ့တုံးဆွဲတယ်အရန်လဲကိုကရလဲရတော့ကြိုက်တယ်ပြန်လဲပြီးတော့လဲကိုရဲ့ downline တွေဆိုလဲအမျိုးပြန်မျှဝေပေးတယ်ပေါ့နော်ဒီနေ့မှာပို့တိသွားတဲ့အချက်ကဆိုလို့ရှင်ပစ္စည်းကြောင့်မှဆိုရင်အများကြီးဟို SOD video file တွေဆိုလို့ရှင်လဲလေ့လာတယ်ဒါပေမဲ့အများကြီးသေးစိတ်ကိုတော့မသိဘူးဒီနေ့မှာဆိုလို့ရှင်ဒါ leader ကြီးကိုစိုင်းဟန်လင်းဆိုလို့ရှင်ပေါ့နော်အသေးစိတ်ကြတယ်ဟိုတိတ်ပြီးတော့မသိတဲ့အချက်လက်တွေပေါ့နော်ဒီနေ့မှာဆိုလို့ရှင်ဒါ free web ကအပိုင်းမှာဆိုလို့ရှင်လဲအသေးစိတ်အချက်လက်ကြကြနဲ့ရှင်းပြပေးသွားတာဖြစ်တဲ့အတွက်ကြောင့်ဒီအချက်တွေကိုနားလည်သွားတယ်ကိုကိုတိုင်ကလည်းအော်ဒီလောက်ထိပေါ့နော် SOD မောမှာဆိုလို့ရှင်ဒီလောက်ထိကောင်းတာပဲကိုကရင်တော့ဆိုလို့ရှင်ကောင်းတယ် SOD မောကတတိအမျိုးပေါင်း125မျိုးနဲ့ထုတ်ထားပေးတယ်ဘာအတွက်ကောင်းတယ်ဘာအတွက်ကောင်းတယ်ဒီလောက်ပဲပြောပြပေးနေတာခုနလိုမျိုးခန္ဓာကိုယ်ထဲမှာ3 radical တွေကဘာကြောင့်ပျက်စီးလဲပြက်စီးတဲ့အချိန်မှာဆိုလို့ရှင်ဘလိုမျိုးပေါ့နော်ဒါအင်္ဂလိပ်လိုတွေကတော့အများကြီးမပြောတတ်ပါဘူးရှင်းမှတ်တာရှင်းမှတ်တာပေါ့နော်ဒီနေ့မှာဆိုလို့ရှင်လည်းအဲ့ဒီအကြတွေလည်းပြောတတ်အောင်ကြိုးစားမယ်ဘာလို့လဲဆိုရင်နိုင်ငံကြီးမှာလည်းနိုင်ငံကြီးမှာလည်းကိုယ့်ရဲ့မိသားစုထဲမှာကအစပေါ့နော်ရွှေမျိုးတိုင်းဝိုင်းတွေရှိတယ်ကျမ်းမာရေးမကောင်းတဲ့သူတွေပါရဂူတွေနဲ့ဆေးကုသမှုတွေကိုအများအားခံယူနေတဲ့သူတွေလည်းရှိတယ်ကိုကကြတော့အဲ့ဒီအကြတွေမှာကြတော့ SOD ကောင်းတယ်ဆိုတာမျိုးလေးပဲမရတော့ဘူးခုနပြောသလိုမျိုးပေါ့နော်အတိတကျအသေးစိတ်ပေါ့နော်ပြောပြပေးနိုင်ဖို့လိုတယ်ဒါကြောင့်မလို့ခုနကတော့ leader ကြီးပြောတဲ့အရာတွေလည်းမသိရင်လည်းသိအောင်လုပ်ရတော့ပဲဘာလို့လဲ SOD ကကိုကပစ္စည်းဝယ်သုံးတဲ့သူပဲမဟုတ်ဘူးကုမ္ပဏီပိုင်ရှင်ဖြစ်လို့ဒီနေ့အဲ့ဒီအရာတွေကိုသိအောင်လုပ်ရတော့မယ်ဆိုတာကိုပို့ပြီးတော့နားလည်သွားပါတယ်ဒါကြောင့်မလို့အဲ့ဒီအရာကိုအကောင်းဆုံးပြန်ပြီးတော့ပြောပြနိုင်ပြီးတော့ခုနနိုင်ငံကြီးမှာရှိတဲ့သူတွေစံမာရေးတကယ်မကောင်းတဲ့သူတွေကိုရလတ်ရအောင်အကောင်းဆုံးပြန်လဲပြီးတော့မှမျှဝေပေးသွားပါမယ်လို့ပြောချင်ပါတယ် leader ကြီးကိုလည်းအထူးနဲ့မှကျေးဇူးတင်ပါတယ်ရှင်အလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ခွန်မန်းချွေလို့ခေါ်ပါတယ်ခွန်လန်ကောင်းနဲ့မိတ်ဆက်ပေးတဲ့သူကတော့ကျွန်တော်ရဲ့ upline leader ကြီးကိုကိုကိုရေသူမဲ့ဖြစ်ပါတယ်ခင်ဗျာ upline ကိုလည်းရန်နေမှာကျေးဇူးတင်ပါတယ် upline council leader ကြီးအစင်းအစင်းများလုံးကိုလည်းအထူးနဲ့မှာကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့မှာစီကျွန်တော်တို့ကတော့ SOD အကြောင်းတော့ကျမ်းမာရေးပိုင်းဆိုင်ရာနဲ့လာရောက်ပြီးတော့တင်ပြပေးတဲ့ leader ကြီးဆိုင်ရာလည်းကိုလည်းအထူးနဲ့မှာကျေးဇူးတင်ပါတယ်ခင်ဗျာအခုဒီမှာဒီ SOD အကြောင်းမှာစီကိုတိုင်ကိုချက်ကလည်းဒီစီပွားရေးမှာဝင်လာခါစားလဲဒီ SOD နဲ့အယုံဆုံးတုံဆွဲတာဖြစ်တယ်ကိုတိုင်ကိုချက်ကနေလေတနေ့တနေ့မှာစီရင်ကျွန်တော်စီအမေဒန်ပဲအချိန်နဲ့
ကန်တော့တမပြီးတော့နေတဲ့သူတူဖြစ်တယ်အဖေတမ်းပဲတော့ကိုကဒီအမေကဒီစီးပွားရေးမှာဝင်လာပြီဆိုတဲ့အချိန်ကတည်းကမှတငယ်တငယ်မှစီနေကိုကနေစီးပွားရေးစားဝင်တယ်အဲ့ဒီစားပြီးကြတဲ့ PC ကိုသုံးဆက်ရတဲ့အချိန်စီနော်တငယ်တငယ်စီနော်နေစားလို့လည်းမပြတ်ဘူးကိုရဲ့ကိုပိုင်စီးပွားရေးကိုလည်းမပြတ်ပဲနဲ့ပုံမှန်စီတငယ်စီအနည်းဆုံးဆို၄နှစ်ရပြည့်တယ်ဒီဒီအော်ဒီကိုပုံမှန်သုံးဆွဲလို့ပြတယ်ဒါကြောင့်မို့ကိုရဲ့ကိုပိုင်စီးပွားရေးလည်းပိုပြီးယုံကြည်မှုအပေးရှိပြီးတော့ဒါကြောင့်မို့တော့ insect တွေဘာကတိကဒီစီးပွားရေးကိုယုံထိုင်နိုင်တဲ့သူတူဖြစ်တယ်ဒါကြောင့်မို့ PC ကိုနော်ဒီအော်ဒီပါပုံမှန်သုံးဆွဲရလို့ပြည့်လဲကိုကနေနော် insect တွေပေးတဲ့ချိန်မှာတန်းပြီးဒီအော်ဒီကိုအယုံဆုံးတော့သုံးဆွဲရမှာရလာရချိတဲ့တာဖြစ်ပါတယ်ခင်ဗျာပြည့်လဲနော်ဒီကိုတိုင်ကိုကြက်ပေါ်ဒီဒီနေရာမှာစင်ပြန်ပြီးတော့နော်စာတုံးသူကစားမှာဒီမှာဆိုပြန်မြင်အောင်တယ်အသက်40จอง50ยุ่งจิบิตัวอ่ะเนาะดีปิ่นลงแพ้มาบ่ดาตัวอ่ะตัวไหนก็จักกันนี่แหละอตวาล่ะลุชะได้อ่ะป้ายมาตัวอ่ะมาทํามาตะวุมาตวานายตะวุดีเอสโอดีก็นี่ตัวอ่ะเปลี่ยนไปแล้วเนาะต้งซวยได้เฉยมาอะคู่มาซินกะเลนเนาะตัวเนาะเนาะตาสิมิซะดอมกะเลนจองตั๋วจิ๋วได้เฉยมาแล้วปงมันโกไหนก็จักกันนี่ลั่นเฉาะตวาไปแล้วตวานายได้อะซินอะคู่ละชิมาซิโกไหนก็จักกันนี่เมมาพี่เปลี่ยนได้เฉยมามีตัวอ่ะจะสิปูปี้နော်ဝမ်တပီတီဖြစ်တယ်။နော်ကျမကြီးကောင်းမွန်တဲ့သူတူဖြစ်လာတယ်ဆိုတာပြန်မြင်အောင်တွေးတာဖြစ်ပါတယ်ခင်ဗျာ။ကိုယ်တိုင်ကိုယ်ချက်ကနေရလာတွေးရှိတဲ့အချက်ပေါ့။ဒါပြပြလို့မြင်အောင်ပြတဲ့ဒီဒီထက်မကပေါ့အမေတန်ပဲဒီ AOD အကြောင်းမှာပိုပြီးကိုယ်တိုင်ကိုယ်ချက်ကနေဒီထက်မကတော့အသေးစိတ်လိုမျိုးမပြန်လဲပြီးတင်ပြပေးတာဆိုရင်ပိုပြီးနော်နေ့တမှုကိုယ်တိုင်ကိုယ်ချက်ကနေလဲဆရာဝန်ကနေကိုပွားဖြစ်တယ်ဒီနေရာမှာပိုပြီးလှုပ်ဆောင်မယ်ဒီစိတ်ထဲမှာမိတာဖြစ်ပါတယ်ခင်ဗျာ။ဒီထက်မကလည်းပိုပြီးနောက်ဘက်ကိုချက်ထိမှာဖြစ်ပါတယ်ခင်ဗျာ။hello sot ha ဆိုလို့ရှိရင်အဲ့ဒီနေရာမှာပြန်လဲပြီးတော့အာပြုစုပေးနိုင်တဲ့ cell တွေကိုပြန်လဲပြီးတော့ရှင်တန်းလာအောင်အဲ့လိုမျိုးပေါ့နော်ဒါကြောင့်မလို့အရင်ကမှကောင်းမွန်ပါတယ်လက်ခုပ်တန်ချက်ချက်လေးပါခင်ဗျာအားလုံးပဲမင်္ဂလာပါရှင်ကျမရဲ့နာမည်ကတော့နောင်ဇာမောင်လို့ပဲခေါ်ပါတယ်ကျမရဲ့ apply ကတော့မနန်နွန်ခမဲဖြစ်ပါရှင်ကျမ apply ကိုလည်းအရင်ကမှကျေးဇူးတင်ပါတယ်ပြီးတော့ကျမရဲ့နေပြလီတာဂျီမနန်သိန်းစာနဲ့လီတာဂျီမနန်ထွေလူကိုလည်းအရင်ကမှကျေးဇူးတင်ပါတယ်ရှင်ပြီးတော့လီလာချီကိုဆန်းဟန်လဲကိုလဲအရင်နေ့မှကျေးဇူးတင်ပါတယ်ဒီနေ့မှဆွေ SOT အသေးစိတ်ပေါ့နော်အာပညာရသွားတာကတော့အရင်တော့ကအာ cell o minion ရလာတဲ့ free radical ဆွေဘာမှအသေးစိတ်မတိဘူးပေါ့နော်ဒါပေမဲ့ဒီနေ့မှဆွေအာ o minion ရလာပြီဆွေ cell တွေတည်တဲ့ cell o လာတဲ့ cell o လာတဲ့ဆွေအာလူတွေကပါဖြစ်လဲဆိုတော့အာကောင်းကိုက်လာတဲ့အာအရေးအကြောင်းတွေထွက်လာတဲ့ပြောဝမ်းနဲ့လာတဲ့အစာရှိတဲ့အာယောဂါလေးလည်းဖြစ်လာတယ်ဗောနောအာတပိမဲ့ဒီလိုမျိုးယောဂါတွေကိုအာကုသပေးတဲ့ဟာက antioxidant မဟုတ်နော်အာလူခါတာကိုထဲမှာလိုအပ်တယ်အဲကြောင့်မလို့ဒီ antioxidant ကဒီ SOT မောထဲမှာအများဆုံးပါတယ်ဗောနောအာအဲကြောင့်မလို့ဒီဆက်စမော့ community ထဲမှာထုတ်လုပ်လိုက်တဲ့ SOT ဟာဆိုရင်အာ180အရက်ပေါင်း180တောင်မှအပေါင်းပြီးတော့ထုတ်လုပ်လာတယ်ပေါ့နော်အရင်ထဲမှာကောင်းပါတယ်ပြီးတော့အတီးပေါင်း125မြို့နဲ့အယောင်5မြို့တောင်မှပေါ်ဆက်ထုတ်လုပ်ထားတယ်အပြင်မှာအတီး125မြို့တစ်နှစ်125မြို့ဝယ်စားတယ်ဆိုတာမဖြစ်နိုင်ဘူးပေါ့နော်ဒါပေမဲ့ဒီနေ့မှာ SOT တထုတ်ဝယ်လိုက်တာတောင်ဝယ်တောက်လိုက်တာနဲ့အကိုကတတီပေါင်းတရား25မျိုးနဲ့အယောင်5မျိုးပါတဲ့အတီးတွေကိုစားလိုက်ရတလို့မျိုးပြီးတော့ကိုခန္ဓာကိုထဲမှာရှိနေတဲ့cell pesticide တေဟာတွေကိုလည်းပြန်လဲကောင်းမွန်စေတာပဲဖြစ်ပါတယ်အဲကြောင့်မလို့ဒီ SOT ဟာဆိုရင်အရင်ကမှကောင်းမွန်တာပဲဖြစ်ပါလေရှင်အလုံးမင်္ဂလာပါကျွန်တော်ရဲ့နာမည်ကတော့ငိမ့်တီဟာလို့ခေါ်ပါတယ်စစမိုးစီဝိုင်းနဲ့မိတ်ဆက်ပေးသူကတော့ကျွန်တော်ရဲ့ apply ညီမငုတ်ပါလည်းဖြစ်ပါတယ် apply ကိုထုံးနေမှာကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့ထုတ်ကုန်ပစ္စည်း SOD မိုးကြောင်ကိုလာပြီးတော့ရှင်းပြပေးသွားတယ်ဒီရာကြီးကိုဆိုင်အလင်းကိုလည်းပဲထုံးနေမှာကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့ SOD မိုးကြောင်ကိုနားထောင်လိုက်တဲ့အချိန်မှာဆိုရင်ကျွန်တော်လူသစ်ဘဝပြန်လည်ပြီးတော့တတိယသွားတယ်ဘာလို့လဲဆိုတော့ကျွန်တော်စစမိုးစီဝိုင်းကိုဝင်လာခဲ့တာသဘောကျကျနေတယ်လို့တော့မဟုတ်ဘူးဒါပေမဲ့တင်နန်းခန္ဓာကိုရောက်တဲ့အချိန်တိုင်းမှာထောက်ကုန်ပစ္စည်းပိုင်းပြောပြီးဆိုရင် SOD မော SOD မောပ
ပြောပြောပြသွားတယ်ဒါဆိုရင်ဒီနေ့ထက်လက်ပြီးတော့ SOD မော်ကြောင်ပြောသွားတဲ့သူတွေ PMC နေရာမှာတာဝန်ယူသွားတဲ့သူတွေကအေးဆက်ဆံမိုးကုမ္ပဏီမှာဒီနေ့ကျွန်တော်တို့ရဲ့ကတူခေါင်းဆောင်ဖြစ်တဲ့အဲ့ရှင်တော့ဆိုရင်နေရာကြီးကိုစင်ကိုနဲ့ကိုစီရလဲနေရာကြီးကိုစင်ကိုဆိုရင်အရင်တော့ကပျက်စီးတဲ့လူငယ်တွေမှာပါဒါပေမဲ့သူဆက်ဆံမိုးလောက်လာတဲ့တရားတစ်ချောင်းမှာ SOD မော်ကိုသူသုံးဆွဲတဲ့အခါမှာဆိုရင်ဒီလိုမျိုးပြောင်းလဲမှုတွေရှိလာခဲ့တယ်အဲ့ဒီကအချိန်မှာဟေးသူ့ရဲ့ before after ပုံတွေကြီးတဲ့အခါမှာဆိုရင်အများကြီးပြောင်းလဲလာတယ်ကျွန်တော်လည်းပဲလူငယ်တယောက်ဖြစ်တဲ့အခါမှာပျက်စီးတဲ့လူငယ်တွေမှာပါတယ်အရန်နာမဆိုးသွမ်းတယ်ပြီးအရန်နာမအေကိုဟောတွေပြီးဆနာကပြောလို့ပဲဆက်လိုက်တွေအရန်နာမတောက်တဲ့ထဲမှာပါတယ်အရန်နာမမျက်နှာတွေကြမ်းတမ်းတယ်အသက်က19နှစ်20ပဲရှိသေးတယ်ဒါပေမဲ့ယောက်က30လောက်ဖြစ်နေတယ်အဲ့ချိန်မှာဆိုရင်အေးဒါဆိုရင်တော့ကျွန်တော်လည်းပဲစက်တော့မိုးစီဝိုင်းကိုစောက်ဝင်လာတော့မယုံကြည်ဘူးဒါဆိုပစ္စည်းစံသုံးကြည့်မယ်ဘာပစ္စည်းသုံးလို့သုံးအောင်မလဲမသိဘူးအဲ့ချိန်မှာဆိုရင်ဒီအရေးကိုစင်ကိုအမြဲတမ်းအမြဲတမ်းပြောတယ်စက်တော့မိုးကုမ္ပဏီမှာယုံကြည်ခြင်းမယုံကြည်ဒါပေမဲ့စက်တော့မိုးကုမ္ပဏီက Fighter Wii နဲ့ SOD Mobile သုံးဆွဲအရင်ကရပဲပြောတယ်ဒါဆိုကျွန်တော်ကလည်းစမ်းပြီးတော့တုံကြည့်ခြင်းနဲ့စမ်းတုံကြည့်တဲ့ခါမှာဆိုရင်ကျွန်တော်နဲ့အရင်တော့ကကြောင်းနေပဲတန်ငယ်ချင်းနေဆိုရင်ဖုန်းပြောတဲ့ခါထဲမှာအဲပြောင်းလဲမှုတွေကိုယ့်ရဲ့ပြောင်းလဲမှုတွေပြန်လည်ပြီးတော့မြင်လာတဲ့ခါမှာတန်ငယ်ချင်းကမေးတယ်အေးဘာသုံးဆွဲလို့လဲဘယ်လိုမျိုးဖြစ်စည်းကောင်းနေသုံးဆွဲလို့လဲကျွန်တော်လည်းပဲကျွန်တော်ကဆက်ဆက်မှုမှာလုပ်တယ် SOD မိုးနဲ့ Fighter Wii ကိုသုံးဆွဲလို့ပဲပြောခဲ့တာခင်ဗျာညမလို့အစားပိုင်းတော့အချက်လက်တွေအများကြီးမသိဘူးအချက်လက်တွေအများကြီးမသိဘူးကိုတိကအတီပေါင်း125မိုးနဲ့အယောက်အယောက်5မျိုးပဲသိတယ်အဲ့ဒီလိုတည်တဲ့ချိန်မှာတော့မှကျွန်တော်ရဲ့နောက်ဘက်မှာရောင်အားတွေရှိရဲကိုယ်တိုင်လည်းပြောင်းလဲမှုတွေပို့ပြီးတော့တည်လာခဲ့တယ်။ဒါဆိုရင်ဒီနေ့အချက်လက်တွေကိုပို့မှုပြီးတော့တည်သွားမယ်ဆိုရင်ကိုယ်တိုင်က SOD မောတောက်တဲ့ခါတိုင်းမှာကိုယ်တိုင်ကယူပြန်ဆိုင်မယ်ပြန်လဲပြီးတော့သုံးသပ်မယ်။အဲ့လိုမသုံးသပ်ပြီးတဲ့ခါမှာပြန်လဲပြီးတော့ကိုယ့်ရဲ့အသင်းဖွဲ့ရသူကိုလက်ဆင့်ကမ်းမယ်လို့ပြောကြားချင်ပါတယ်ခင်ဗျာ။ဟဲ့ကောင်လက်ခုပ်တန်ချစ်ချစ်လေးပါခင်ဗျာ။ Okay ခုနကတော့ပြောသွားတယ်လို့မျိုးပဲတချို့တချို့သောသူတွေကဘယ်လိုမျိုးလူတွေတောက်တုံးတင်တာလဲဆိုတာကိုမသိသေးဘူးအဲ့ဒီအရာကိုပြန်လဲပြီးတော့ပြပြပေးမယ်NCD Yoga မဖြစ်ချင်တဲ့သူတွေအားလုံးအတွက်ရောတမမဟုတ်ရင် NCD Yoga ဖြစ်ပွားနေတဲ့သူတွေအားလုံးအတွက်ရောချိုးတင်ကာကွယ်ချင်ထားတဲ့သူတွေအားလုံးအတွက်ရောမအိုချင်တဲ့လူတမမဟုတ်ရင်လေးပတ်နာတွေတမမဟုတ်ဘူးဆိုလို့ရှင်တွေးတိုးတွေးပောင်ချင်မမှန်တာတို့အဲ့လိုမျိုးတွေလဲတောက်တုံးပေးလို့ရတာပဲဖြစ်ပါတယ်ခင်ဗျာတချို့တော့ကျွန်တော်တို့ရေတောင်းလိုင်းတွေဟာဆိုလို့ရှင်သွားပြီးမမိတ်ဆက်ပေးတယ်တွေးတိုးဆိုလို့ရှင်တောက်လို့မရဘူးတဲ့โอเคတကယ်ဆိုတွေးတိုးဆိုပို့ပြီးတော့မှတောက်တုံးတင့်တာပဲဖြစ်တယ်အဲ့လိုမျိုးသူကတွေးပောင်ပြန်လဲပြီးတော့ညှိပေးတာပဲဖြစ်တယ်အဲ့လိုမျိုးမိတ်ဆွေတို့ခံစားဘူးလားမသိဘူးလွယ်လွယ်လေးနဲ့ပြန်လဲပြီးတော့စံကစ်ဒူเนาะလွယ်လွယ်လေးနဲ့ပြန်ပြီးမှခံစားကြည့်လိုက်ကိုညတော့မယ်အိတ်တယ်မနဲ့ထလာတဲ့အချိန်မှာဆိုလို့ရှင်ညောင်းတာတွေပါတယ်အကုန်လုံးပျောက်သွားတယ်တက်ကြွလာတယ်ဟုတ်တယ်မလားခင်ဗျမိတ်ဆွေတို့တီထားရမှာကညောင်းတဲ့အချိန်ဆိုတော့ကအဲ့ဒီဥစ္စာက free radical တွေအများကြီးကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာအောင်းနေပြီအဲ့လိုမျိုးဒါပေမဲ့ကိုတောက်လိုက်တယ်အိတ်လိုက်တယ်ဆိုလို့ရှင်အော်ကိုယ့်ရဲ့ခန္ဓာကိုယ်သူ့ဟာနဲ့သူအလုံးလုံးသွားတယ်အဲ့ဒီအချိန်မှာကျွန်တော်အဲ့ဒီဗာလဲ antioxidant တွေနဲ့ဝင်လာတဲ့အချိန်မှာပုံမပြီးတော့ကောင်းလာတယ် cell တွေကိုပြန်လဲပြီးတော့နှုတ်ပြောစေတယ်ပြန်လဲပြီးတော့ကောင်းမွန်စေအဲ့လိုမျိုးလှုပ်ပေးခြင်းအဖြစ်အော်မနှက်ထလာတဲ့အချိန်မှာဆိုတက်ကြွရောအဲ့လိုမျိုးဒါကြောင့်မလို့အယံမကောင်းမွန်တာပဲဖြစ်တယ်ကလေးလူကြီးကြမမျိုးအကုန်လုံးသုံးဆဲလို့ရတယ်ကိုဝင်ဆောင်မိခင်တွေဆိုလို့ရှင်လဲကလေးမွေးပြီးတော့6လ9လဆိုလို့ရှင်တော့တောက်သုံးပေးလို့ရပါပြီအဲ့လိုမျိုးပေါ့နော်ပြီးပြီဆိုလို့ရှင်တကယ်လို့စီးချိုတမားတွေအတွက်ဆိုလို့ရှင်တော့တရက်ကို 15ml ထပ်မကျော်ရဘူး 15ml ထပ်မကျော်ရဘူးပေါ့နော်ဘာဖြစ်လို့မကျော်ရဘူးဆိုလို့ရှင် SOD မော့ထဲမှာတခြားတတိအများကြီးပါတာလားအဲ့လိုတော့မဟုတ်ပါဘူးခင်ဗျဒါပေမဲ့အဲ့ဒီကိုဘာလဲစီချိုဖြစ်တဲ့သူတွေကနေ့တိုင်းသူပါတယ်စာမမကျွန်တော်တို့မှမသိတာဟုတ်တယ်မလားဒါဆိုလို့ရှိရင်တခြားတက်တွေများတော့တဲ့အချိန်မှာဆိုရောပေါ့ဟုတ်တယ်မလားခင်ဗျအဲဒါကြောင့်မလို့တကယ်လို့စီချိုတမားတွေဆိုလို့ရှိရင်တရက်ကို 15ml 15ml ကတိလောက်တထုပ်ပေါ့နော်အဲ့လောက်တောက်တုံးပေးလို့ရပါတယ်စီချိုလည်းတောက်တုံးလို့ရတယ်ဒါပေမဲ့ 15ml ထက်မကျော်ရကလေးတွေလည်းသမင်းနဲ့နယ်ပြီးမှစားလို့လည်းရတယ်အဲ့လိုမျိုးโอเคကျွန်တော်တို့ရဲ့ဗာလဲရွာကကလေးတွေဆိုလို့ရှိရင်သူကထမင်းစားလို့ရပြီဆိုကြရအောင်ထမင်းထဲမှာပရိုတင်းထည့်တယ်တခါတလေထမင်းနဲ့ဗီဂျီဂျယ်လီပေးစားတယ်အဲအဲ့လိုမျိုးတခါတလေသူတို့ကလည်းနွားနို့ဖြော်တဲ့အချိန်မှာဆိုလို့ရှိရင်ပရိုတင်းအမုံလေးတွေကိုပရိုတင်းအမုံလေးတွေကိုပြန်လဲပြီးတော့နည်းနည်းပပလေးထည့်အဲ့လိုမျိုးလုပ်ပေးခြင်းအဖြစ်ကိုယ့်ရဲ့ကလေးကလည်းကျန်းမာမယ်တန်မာမယ်မြဲမြဲဆက်ဆက်နဲ့ကြီးထွားမယ်အဲ့လိုမျိုးမျိုးရိုးလိုက်ခန္ဓာကိုယ်တေးတာမျိုးမဖြစ်စေပါဘူးခင်ဗျာကျွန်တော်လိုမျိုးကျွန်တော်လိုမျိုးမျိုးရိုးလိုက်ချက်ပူဖြစ်နေ啊โอเคဒါကြောင့်လို့ကိုယ့်ရဲ့ကလေးတွေကိုစမ်းစမ်းမှမဖြစ်စေချင်ဘူးလားဖြစ်စေချင်တယ်ဆိုလို့ရှင်
tau ba sa tong lu ya de tong sai lu ya ba de okay tin ne ma che na a ya mu de shi de so de tu de sai ai tin ne ma pisi a chang lu pyo lai ta ne ko ko tai ko cha yin khong de so de tu de sai ai sot ne tai mu yu me so de tu de sai ai pa lu lu ne 15 ye ne yau la bi ha ta chang lu ti la ma ya thu yu me pyao me so lo shin le pyao cha ba lu pyo cha chi me ne定过来 ，no 差也没钱要了，爸比呀，好点啦。OK， 但是罗先生，你嘛，你老那边阿松在吃嘛嘞 ？MC 这边来，比如说，新面包哥配烤吃嘛嘞，怎么样？